ဤသာသနာတော်နှင့်2563နှင့်ဘောဇသည်2081ခုနှင့်ဝါလလန်6ရက်တနင်္ဂနွေနေ့2019ဇူလိုင်9ရက်တွင်ဆင်တူစိန့်ဂျွန်ကျောမှာကျမ္မာပြုလုပ်အပ်သောမာဇီပဒနာအလုပေးကိုယ့်တရားစခန်းဝေးဤဒုတိယနေ့ လေသူတော်ကောင်းများအတွက်ရှင်သူတော်ကောင်းများအတွက်မင်းမားစေมาလာတဲ့ကုလုံကအမိကဇတ်ကိုချေခံပြီးတော့ဟောကြားမယ်။ငယ်ချင်း3ယောက်ဒေလွတ်မြောက်ဆိုတဲ့တရားတော်ငယ်ချင်း3ယောက် အိလုံးမြောက်ဘိယံအန္တရာမတို့မြောက်တယ်ပေါ့ယာရောမောကြမီသစ္စာဆိုပြီးတော့မေတ္တာပို့ကြရအောင်တပိရိဝသမသီဋ္ဌတပိကုပ္ပိဌတန္တော်တတံတတ္တမမင်းညာယတေယောဟောတိနပါပိယော တပိပိဝတ်သူတော်ကောင်းတို့နှင့်နာလျင်တမာသေးဌပေါင်းဖော်ရ၏တပိသူတော်ကောင်းတို့နှင့်တန်တဝံအတူသောဒုလာဒုစားဒုနေမှုကိုကုတ်ပေထပြုရ၏တတံသူတော်ကောင်းတို့၏တတ္ထမံသူတော်ကောင်းတရားကိုအင်ညာရသည့်၍အင်ညာမည်သည့်အရှိမကောင်းစွာအာထုံး၍တည်တည်ရှိတော် တိရောမြတ်များသည်ဟောတိဖြစ်ဤပါติရောယုมาသည်နာဟောတိမဖြစ်ပါべ။ဓမ္မိရိဝသူတော်ကောင်းတို့念นาលင် తమ သေးထပေါင်းผอยဤตะวีธุรโฆงတို့念ตัณฑวนอตุวาอตุลาอตุสาอูเนမှုกโกกุปิธาปิยยဤตตํธุรโฆงတို့อีตัทธรรมธุรโฆงเตยาโกอิญญายะติย ငြညာယာမိမိဆိုင်မှာကောင်းစွာအားထုတ်၍အရဟတ္တဖိုလ်ပေါက်သိမြင်หนีရှိတော်တပ္ပဒုက္ခအလုံးစုံသောဝဆင်းရဲ့ဘိဒုက္ခအပေါင်းတို့မှပမုဿတိกินလို့ရပါပေဣတိနာတစ္ဆောဝိဇ္ဇေနာဤသို့နုတ်တံဖို့ထုပ်ပြန်၍ပုံမှန်သောဒေသနာတစ္ဆာ၎င်းကိုမြတ်စွာဘုရားရလီတော်ကြ သာလဝေနာတရားချ िख င်စိတ်ကောင်းဝိညာဉ်တော်တင်သူတော်သင်တရားနာပရိဒါပေါင်းတို့နှင့်တဟတကဝါ။ဗာဏိနောလူယယနာဖြာဖြာမြမမကျွင်းခမင်းဥဒုံလုံးစုံကုန်သော။စနတတဝါဟုနလူမြမပေါင်းများစွာတို့သည်။ညာစွာတုံတုံလူနမြမတတဝါပေါင်းတို့သည်။ नैभ्यासा भयंखतैं नोमाले जिनजिन्यगौनीहंदु ဖြစ် जाबासीगौन्दरी नैदुग्घासा शीयखतैं नोमाले जिनजिन्यगौनीहंदु ဖြစ် जाबासीगौन्दरी अतोगासा मञ्जोमममइन तको शयन्य सोयिमनौ जांचजा पुस्विगो ज्विजेन नोमाले वे किंवेजागौनीहंदु ဖြစ် जाबासीगौन्दरी คนดูยะนิฆาสะนิพันญาหลีโบวตัยอองเสยหวนแลจัญญมามาฉัญญตาดาผ่นธุรองเตยารืโกสะเดะตโบจูดาปวงญาอาถุ่นไหนญะบาซีโกตะรีไหนอะ50มาลาเดกุรุงกะ မိက္ကဇာကုလ္လံဃစရာဖျားလောင်းတမင်မဲ့အဲဒီဇတောဟောဆွာဖျားရာဇဂုပြေဝေလူဝန်အကြောင်းမှာတရင်၃၀ဒေဝရတ်ကိုအကြောင်းပြုပြီးတော့ဒေဝရတ်ဟောတော့နေရသက်စွာဖျား မျိုးမျိုးပေးရန်အန္တရာယ်ပေးကြတဲ့နှောက်ယှက်ခွေတဲ့ဆိုတဲ့ကြောင့်ဒုရတ်ကိုကြောင်းပြူပြီးတော့မြတ်စွာဘုရားပြန်ဟောကြားခြင်းဖြစ်။၌သဒ္ဓဝမတော်ခင်ရှေ့ပိုင်းမှာဝိပဿနာတရားအာထုတ်နေကြရတဲ့သူတော်ကောင်းများဝိပဿနာဟအဓိကတက္ကာယဒိဋ္ဌိဒို့မုံအတ္တဒိဋ္ဌိသူနဲ့တွဲနေတဲ့ တတတဒိဋ္ဌိအုပ်စေတာဒိဋ္ဌိသူနဲ့အဖို့ဖြစ်တဲ့ဝိသိကိစ္ဆာနောက်ဥပါဒာမအတွဲလိုက်ဖြစ်တဲ့သီလပတုပါဒံသီလပတ္တပရမတာတရားပေါ့အဲဒီတရားတွေကိုညာတပလိညာနဲ့တရားနာသောအားဖြင့်တရားလည်လာသောအားဖြင့်တရားသင်နှန်းတတ်သောအားဖြင့်အသိနဲ့ အရင်ပ yeah, ွားကြည့်ကြအောင်ညတပริญญาလည်းအရေးကြီးတယ်တိရဏပริญญาလို့ခေါ်တဲ့လက်တွေရှုမှတ်ပွားများမှုလေအရေးကြီးတယ်အဲဒီနောက်ခုပေါင်းစပ်ပြီးတော့ညီညီညွတ်ညွတ်နဲ့ကြိုးစားအားထုတ်မယ်ဆိုရင်ပဟာနပริญญาလို့ခေါ်တဲ့မညံဖုန်ညံဝိရာဂဉဏ်ကတဉဏ် အပေးအပေးမလိုမြောက်နိုင်တဲ့ညာတူးညာမြတ်ကိုဒီဘဝမှာရနိုင်တယ်ဒီဘဝမှာမရရင်လည်းနောက်ဘဝဒီမှာရဖို့အတွက်ဥပါနေတိယပစ္စည်းအားကြီးတဲ့အထောက်ပံ့ဖြစ်တယ်သနနာဘမဗိတိကသုံးပုံမရှိဘူး။အကျင့်နေတော့ရှိပါလေ။တမထအကျင့်။ဝိပဿနာတော့မရှိဘူးပေါ့။ ပိဋကသုံးပုံပြိယတ္တိဟာသာပေးဟာသာသနာတွင်းမှာမှထင်ရှားသာသနာပမာကမိစ္ဆာတ္ထိတိရူဆာထားတဲ့အမျိုးမျိုးအမာလန့်လောကီနဲ့ပတ်သက်တဲ့အကျမ်းတွေပေါ့လေအများကြီးအရာတွေတော့ရှိကြတာသေစာလေးပါမြတရားကိုထိုးပင်သိမြင်ပြီးတော့နေပြန်ရောက်မဲ့တရားကြတော့ မရှိဘူးပြောမဲ့လည်းမရှိဘူးရှင်ပြေစေကဗုဒ္ဓားတွေပွင့်တော်လည်းပဲအ내ချင်းပဲပြောကြသာသနာ့တွဲမှာမှပြိယတ္တိအားထွန်းရှားတဲ့ဝိပဿနာအလौဟာထွန်းရှားတဲ့သာသနာ့ပအမပြေစေကဗုဒ္ဓားတွေလည်းမညံ့ဘုံညာရကြဇာန်ဤအဘိညာဉ်တွေလည်းရကြ သစ္စာကဗုဒ္ဓားတွေလောက်ပဲရတယ်ကျန်တဲ့သူတွေမရ။ဒါသနာအတွင်းမှာကတော့ခုနှစ်နေသားခုနှစ်တဲ့တမီးလျာအစသောတာပန်္ဍရာကနေဖြစ်ကြ။เจเจပြပြတစ္ဆာတရားတွေကိုသိခွင့်ရ။အမှားတွေကိုအမှန်မှန်သိတယ်အမှန်ကိုအမှန်မှန်သိ။မိဆာဒိဋ္ဌိကိုမိဆာဒိဋ္ဌိမန်သိတယ်ပေါ့။မံကန်တဲ့တမ္မာဒိဋ္ဌိကိုတမ္မာဒိဋ္ဌိမန်သိတယ်။ တဏိယအဖြစ်အပေသွားမဲ့အဟုဒုကံတွေကိုလည်းသိတယ်ဒုကတိလူပီနှယွာသွားမဲ့ကုဒုကံတွေလည်းသိတယ်အတိ့ဖွင့်ရဗျမပီကိုသွားနိုင်တဲ့ဇန်တရားတွေလည်းသိ့ခွင်ရအရိယာမ၁၀သင့်သောတာပန်ထရဂံအနာဂံယဟန္တာဖြစ်နိုင်တဲ့လောကုတ္တရာတရားတွေလည်းပဲသိ့ခွင်ရအကျဉ်းခွင်ရ မញ្ញံဖို့ညာနဲ့ဆက်ရောက်ခွင့်ရကြညာတပရိညာဟာသာသနာတွင်းမှာပဲရှိတယ်သာသနာပမှာမရှိမြတ်စွာဘုရားရဲ့တရားတော်ဒါရိယစာပေတွေပဲဆိုပြီးတော့အထင်သေးလို့မရစာပေကမြေပုံညွှန်းတဲ့တူတယ်အမတန်မှန်ကန်တဲ့မြေပုံညွှန်းပေါ့ မြတ်စ <inaudible> ွာဘုရားဟောထားတဲ့တရားတို့အဲဒီမြေပုံနှံ့တိုင်းလက်တွေ့ဘူရွေတဲ့ရှိကိုရောက်အောင်သွားတာအဲဒါကျတော့တိရဏပရိညာပေါ့ဆိုက်ရောက်သွားတာဗာဟာဏပရိညာပေါ့ဘုဒ္ဓဘာသာဟာအမတန်အကျိုးများတယ်အမတန်ဖိုးတန်တယ်လောကမှာ ကျွေးလို့ဗရမ ्या လို့ဘုတန်တဲ့ယရနာတွေလွယ်လွယ်ကူကူမရနိုင်အောင်ခက်ခက်ခဲခဲရသာမန်လူတွေလည်းမရနိုင်ဘူးဆိုင်းရဆိုင်းရဖုံးကံရှိတဲ့သူမှရဒါတဲ့ပို့ပြီးတော့အိဆာတရားနဲ့ပတ်သက်တဲ့ထူးဆန်းတဲ့ဆေးတောင်လေးဆေးပင်လေးလူသားမမျက်စိနဲ့မမြင်နိုင်တဲ့ဆေးလေး ကံဗိရာပစ္စည်းတွေအများကြီးကြံရည်။အဲ့ဒါနေရာလည်းပဲတာမန်လူတွေမြင်အောင်မမြင်အောင်ရဖို့တော့ဝေးရော။သံပင်ညာနေနဲ့လူဆိုင်ရာဆင်ရာတကောအဋ္ဌိပတ်ရှိမှမြင်ရကြတွေ့ရရ။အဲ့ဒါတွေလည်းပို့ပြီးတော့အဖို့ဒါနာဟာအနိဗ္ဗန်ရောက်ကြတတ်ဓမ္မသူတော်ကောင်းတရား ကျမ်းနာရဖို့ခရင်နေကျမ်းနာရပြန်တော့လည်းမှန်မှန်ကန်ကန်ဆိုလိုရင်းကိုနားလေသဘောပေါက်ဖို့ခရင်နေကျတော့ကျမ်းနာရတာပဲကျမ်းနာရပင်နဲ့လို့လူရင်မရောက်ဘူးအလွဲအချော်ဖြစ်တယ်အမအဝိဇ္ဇာပစ္စယသင်္ခါရာအကုန်ရတာ ဘိဇာကြောင့်သင်္ခါရဖြစ်တဲ့တခုတည်းယူထားလိုက်။မားတဲ့ဟာကြီးမားတယ်။ဣက္ကဋ္ဌနီးရှိတယ်၊နာနတ္တနီးရှိတယ်၊အပြာပါရနီးရှိတယ်၊ဧဝံဓမ္မတာနီးရှိတယ်။လတ်စွာဖျားရဲတရားတော်တွေဟာဗေဒင်လက္ခဏာ၊နက္ခတ္တဖိဒရတွေတဲ့အသင်္ချေအနန္တပို့ပြီးတော့နှက်ဆိုင်တယ်။ပို့ပြီးတော့လဲဘိုးတိုင် အကြံလို့တရားတော်တွေကိုဆခါခါတခါနာကြပြီးတော့ယောနိတော်မနတိကာရနဲ့နှလုံးသွင်းလို့ရှိရင်အတိနဲ့ပေါ့တက္ကရာဒိဋ္ဌိအတ္တဒိဋ္ဌိကိုတဒ ình ကတဒ ình ကပယ်နိုင်နေပေါ့တက္ကရာဒိဋ္ဌိတက္ကယေဒိဋ္ဌိတက္ကရာဒိဋ္ဌိတက္ကယေခန္ဓာ၅ပါး၌ဥပါဒာနဲ့ခန္ဓာ၅ပါး၌ဒိဋ္ဌိ อยู่ม้ายင်းอิ่มม้ายင်းตักายอธิฐิขันธ์5၌အမြင့်မ้ายင်းอยู่ม้ายင်းမတ္တမေဆိုရင်လည်းပဲဟောဒီခန္ธ์5ဘောက်5လိုယောက်ျားမိမ့်မထင်ဒါตักาอธิฐิဖြစ်တာပဲလို့ဦးဇင်းတို့လည်းဟိုလုံးကဒီလိုပဲထင်ဒီလိုပဲပြောခဲ့တာဒီလိုပဲ narrative อ่ะခုမှရှင်เอก္ခတာရ သန္နဏဝန်ဆောင်ချက်ရော့ဝိနည်းဆရာကျမ်းတွေကိုးကားပြီးတော့ရေးထားတယ်။အသုယောချမိမပုဂ္ဂိုလ်တ attva ဆိုတာတမုဋ္တိသစ္စာမှာလည်းပြောဆိုနေကြတာပါပဲတဲ့။အဲ့ဒါကိုယူလို့တက်္ကာဒိဋ္ဌိဖြစ်တာမဟုတ်ဘူးတဲ့။တက်္ကာဒိဋ္ဌိဖြစ်တယ်ဆိုတာဒိဋ္ဌိတို့ကြံစအတ်တဲ့အတ္တកောင်အသက်កောင်လိပ်ပြာកောင်တို့ယူမှသာလင်တက်္ကာဒိဋ္ဌိဖြစ်တယ် အတ္တဆိုတဲ့တရားကိုနဲတာမဟုတ်ဘူးယူထားတာရှစ်ခုလားမသိဘူးစိတ်လိုလဲယူလို့ရတယ်ကိုယ်လိုလဲယူလို့ရအတ္တတိတ္ထိုကြာဆအပ်တဲ့အတ္တကောင်အသက်ကောင်လက်ပြကောင်အဲလိုလဲယူဆတယ်တရားတောမိမိလိုလဲယူတယ်သူဆိုင်ရဆိုင်ရအ ਨੇ ကူပေးရတယ်အတ္တဆိုတိုင်း ကိုယ်လို့တခုတည်းယူလို့မရစိတ်လို့တခုတည်းယူလို့မရသူနေရာသူဒေတာနဲ့သူအကြောင်းနဲ့သူတင့်တော်မယူရတယ်ဟယ်လိုဒီနေရာမှာတက္ကရာဒိဋ္ဌိဆိုတာဒီခန္ဓာ၅ပါးအတ္တကောင်အတ္တကောင်၄ပါးကောင်းဝိညာဉ်ကောင်းလို့ထင်တာမြင်တာ ခန္ဓာ၅ပါးကိုလည်းပဲအတ္တကောင်တက်ကောင်လေးပြောင်လိခန္ဓာ၅ပါးတွေကတစ်ပါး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 ယူပြလဲရှိတယ်တစ်ပါးဟိုဖယ်ပြီးတော့လေးပါးဥယူတာလဲရှိတယ်ခန္ဓာ၅ပါးအကုန်လုံးသိပြီဒါပဲရုပ်ဝေဒနာသိညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးတဏအဋ္ဌိတို့ ਨੇ ဆွဲလန်းနိုင် ਨੇ ခန္ဓာ၅ပါးဥပါဒာ ਨੇ ခန္ဓာ၅ပါးလို့ တဏ္ဍာနဲ့လဲဆွဲလန်းနိုင်တယ်ဒိဋ္ဌိနဲ့လဲဆွဲလန်းနိုင်တယ်ဘုဒ္ဓဆင်းမံတဲ့မြတ်ဒိဋ္ဌိကတော့အနုတ္တိယအနေနဲ့အကုန်ရှိကြတယ်ဒါပေမဲ့လို့တုံ့မြတ်နိုင်ငံမှာဗုဒ္ဓဘာသာမှာအာရကောင်အတက်ကောင်လေးပြောင်အကြီးအကျယ်မဆွဲပါဘူးအာရကောင်အတက်ကောင်လေးပြောင်နဲ့ပတ်သက်တဲ့စာပေတွေလည်းတိတ်ပြီးတော့မရေးကြပါဘူးဟိုးအင်ကြီးရတို့ဘာတို့မှလက်ငါးလုံးတော့ထူတဲ့စာအုပ်ကြီးတွေ အ�ာကောင်အသက်ကောင်လေးပြားကောင်ဝိဉ္ဇဉ်ကောင်ဝိဉ္ဇဉ်လောကတွေနဲ့ပတ်သက်လို့အများကြီးပဲရေးကြတယ်။မာမရွံ့ရွံ့နေအဲ့ဒါတွေဖာကုဋ္တဋ္ဌိလည်းယူဆနိုင်ကြတာ။ကျိသည်တော်ချင်းတီတကုဆရာတော်ဖရာကြီးရဲ့ထုတ်ပ္ပတ္တိစာအုပ်မှလည်းပါပါတယ်။အီတလီယန်လူမျိုးနှစ်ယောက်နာမည်ရိုမီမီဗုဒ္ဓကာယာမှာဘော်ဒီပင်အောင်မှာတရားထိုင်ဆရာတော်ကြီးကသွားအမိတယ် တဲ့ नो ပါလုံးနေကြရတယ်တရားအထုတ်နေကြပါလေဗာတရားတွေအထုတ်ကြရဝိပဿနာတရားအထုတ်ပါလေဝိပဿနာတရားအထုတ်တော့ဘာတွေရှိလဲခန္ဓာကိုယ်တွေဟုရှိပါလေဘာတွေတွေးသလဲအိိဆာဒုက္ခတွေတွေးပါလေဖေရဟာအနတ္တမတွေးဘူးလားဟာအရှင်ဘုရားအနတ္တဟုတပိရောတော့မယုံမှုတဲ့အနတ္တဟုတပိရောတော့မယုံမှုတဲ့အရှင်ဘုရားစဉ်းစားကြည့်ပါဘော ဘဝတစ်ခုတစ်ခုပြောင်းသွားရင်ဒီအတ္တကောင်လေးရှင်ဘယ်လိုပြောင်းမလဲဒီ video လို့လှုပ်ထားတဲ့ကုသိုလ်တွေကိုဘယ်လိုခံစားမလဲဒီအတ္တကောင်လေးရှိလို့ဒီအတ္တကောင်လေးကခံစားရတာပဲအဲ့ဒီလို့ဆရာတော်ဘုရားကြီးဆောင်းမှာပါပါတယ်ရှင်အခါတားရဆိုဗုဒ္ဓဝန်ဆောင်သာသနာဝန်ဆောင်လဲဗုဒ္ဓသာသနာဝန်ဆောင်အဲ့ဝိနည်းဆရာကျမ်းတွေကိုပြန်ရှင်းပြထားတဲ့ဆောင်းမှာလည်းဖတ်ပါ အ යි ဆာဟုလေးတွေကဖတ်တဲ့နေဝိပဿနာသမားတွေရှင်အေခ္ခတာရလက်ညှိုးတော့ပဲရှိပါတဲ့အထုကအာရကောင်အသက်ကောင်လိပ်ပြာကောင်ထင်မှယူမှတက္ကရာဒိဋ္ဌိဖြစ်တဲ့ဆိုတဲ့အကြောင်းမြမနိုင်ကဝိနည်းရှိရခုံယုံနေ1 2 3 4 5 6 8 90ပေါ့လေစသ ia သုံးဖြတ်ထားတာတွေကိုကောက်ပြီးတော့ရှင်းပြထားတယ်ဒါပါနဲ့ဆိုင်လဲဆိုတော့ ညာတပရိညာသေတော်ကောင်းတို့ဗါနဲ့ဆိုင်ပါလိညာတပရိညာတဲ့အတိနဲ့ဒိဋ္ဌိခုဖြုတ်တာပါဘယ်သူပဲဖြစ်ဖြစ်ပေါ့လေသူသူကိုယ်ကိုယ်သမဏညွတ်တားများစွာဖះရလွဲလို့မှားတတ်ပါတယ်စေတနာမှားပါမိမယ်လို့ပြောဆိုရင်မှားတတ်ပါ ကျဉ်ကြံကြုပ်အားထုတ်လို့ရဟန္တာပဲဖြစ်ဖြစ်သာမတလို့ရှိရင်သာဘိုင်းဆိုင်ရမှာမှားတော့သာဘေဒီဘယ်လောက်ကြွင်ကြွင်ကြွင်ကျဲမဉဏ်ဖုန်ညာရမထားလို့ရှိရင်မဉဏ်ဖုန်ညာနဲ့ပတ်သက်တဲ့အယူဆဆိုရင်ဝေဝါးပြီးတော့အမှန်ကိုမယူတတ်ဘူးဆုံးလို့ဆရာတော်ဖရာကြီးရဲ့ထေရဝတိမာကြည်ပေါ့သာဘေဒီကြီးကျယ်တတ်ပြီနဲ့လို့မဉဏ်ဖုန်ညာနဲ့ပတ်သက်လို့ရှိရင်ဒူလို့ဒူလို့ဒူလို့ဖြစ်နေတယ် ကြကြနာနာမယူတတ်ဘူးကိုကျန်းကဘလို့ဒီကျန်းကဘလို့ဟောထကထာဘလို့တကယ်ရထားတဲ့ပုဂ္ဂိုလ်တော့တန်းပြောလိုက်တာပဲကျန်းနေပဲကျန်းနေတော့မပြောတတ်ဘူးကြွင်ကျင်ရလိန်မာရပေါ့လေအဲ့တော့ဝိပဿနာ၀ါဒဖြစ်တဲ့ဘုရားบาลဝင်းသူတော်စင်တွေဟာမသိရင်တော့မှားမိမှာပဲစေတနာစိုးနဲ့မှားတာမဟုတ်ကိုယ်လည်းတတ်တဲ့ကိုယ်လည်းမြတ်တဲ့ဆရာတော်တွေကဟောလို့ တို့လည်းပဲတို့လည်းဘို့တော့ကငါပဲသူပဲဆိုလွင်ဒါတိတ်္ခအဒိရှိပဲလို့ယူခဲ့တာပဲပြောရင်ပြောရုံပြောလို့ရှိရင်ပြည့်မရှိဘူးယူရင်တက္ကအဒိရှိလို့ပြောခဲ့တာပဲတို့လည်းတို့လိုဟိုအခွေတွေတော့လည်းဟောခဲ့တာအခုသိချင်ရှင်းပြထားကြရတော့ဩဒါတွေဟာတို့လူယူုံနဲ့တက္ကအဒိရှိမဖြစ်ဘူးတဲ့မာသူယောက်ျားမင်းမပုဂ္ဂိုလ်တတဝဆိုတာသမှုတိတ္ဆာနဲ့မှမှန်ပါတဲ့ โดยโดยแล้วเว้ขณะอายตนะธรรมติสสารนี่เล่นละได้ปุคคลเนี่ยมาดูหยอกเจ้าไม่มากปุคคลตัตวะอซวยๆเมียนๆเมียนๆเนี่ยๆสุกไก๋ทาเลยไม่ရှိอูเด้ပြောได้ขาတော့ပြောได้บ่สุกไก๋ทาเลยไม่ရှိอูดายุบหนันนี่เว้อัจฉาชาภาษาจานี่จาတော့เวมนะริบ่ญาด้อဖြင့်ชาภาษาริအကုန်လုံးมาเว้ သမနာရ so so ေဟိနုရေဒီအတ္တကောင်တက်ကောင်လိပ်ပြာကောင်ရှိတယ်ဆိုတာဆွဲဆွဲမြဲမြဲစုပ်ကြင်တာတို့ရဝါရအို့တဓမ္မလို့ခေါ်တယ်အခြားအခြားပါတာတွေကိုပရဓမ္မအနာကံဆရာတက်ကြီးဆောက်အောင်မပါပါဘူးဒါအရောဘလို့မပစ်တင်နေရမလို့ပါဘူးလို့ကိုးဝါရကိုကောင်းတယ်လို့ဒါပြောကြတာပဲဓမ္မတာပဲဟဲမာရမန္နာကတော့တတ္တမသူတော်ကောင်းတရားနဲ့တိုင်းတာမှတိ အဲ့တော့တက္ကရာဒိဋ္ဌိ20ပရိစ္ဆတ်သမုပ္ပအရာတာဆိုတော့ဆောက်အောင်မလာပါဘူးတက္ကရာဒိဋ္ဌိ20ယုတ်ဟာငာပဲဒါလို့ပြန်လိုက်လို့ရှိရင်ငာဆိုတော့လောကဝဟဟာငာလို့ထင်သွားယုတ်ဟာငာပဲယုတ်ရှိတော်ငာငာ၌ယုတ်ယုတ်၌ငာဒါလို့ပြန်ရင်လည်းရပြိုပြီးတိကျအောင်ဆိုရင်ယုတ်ဟာအတ္တပဲ ယုတ်ရှိတော့အတ္တအတ္တ၌ယုတ်ယုတ်၌အတ္တပြန်ပြောပါအောင်ယုတ်ဟာအတ္တပဲယုတ်ရှိတော့အတ္တအတ္တ၌ယုတ်ယုတ်၌အတ္တအဲ့လိုနဲ့နေတဲ့သဘောတရားတွေကိုသေတော်အောင်လို့လေ့လာတဲ့အခါမှာအဖက်ဖက်ကပံပိုးမှုတွေမလို့ဘူးလား သာမွေပညာရှင်တွေလည်းဖွင့်ပြအောင်မတရားထုတ်တဲ့ပုံကူတွေလည်းရှင်းပြအောင်မအဲ့ဒါလေးကိုလေ့လာဖို့တော့ထောက်ပံ့နေသူတွေလည်းထောက်ပံ့အောင်မစူပေါင်းညီညာမအောင်ချောင်းဖြားတယ်ဘယ်အလုပ်ပဲဖြစ်ဖြစ်ပေါ့သူတို့ကောင်းတော့အခုအလုပ်ကိန်းတွေလုပ်ကိန်းတွေရတယ်သူဆိုင်ရဆိုင်ရငွေကြေးတွေပေါင်းသိပြီးတော့ရအောင်လုပ်ကြကိုကိုတိုင်းလည်းပဲကြိုးစား ခင်းတဲ့တန်ငယ်ချင်းတွေကိုကြီးထောက်ပံ့မှုလဲမပါဘူးလားအေးအဲ့ဒီလိုပဲကောင်းမြတ်တဲ့လုပ်ငန်းတွေဝိုင်းဝန်းကိုကြီးထောက်ပံ့မှာအောင်မြင်လေတဲ့ငါတတ်တယ်ငါမြတ်တယ်ငါတယောက်တည်းလုပ်လို့မရဘူးဘုရားရှင်တို့တရားပြရဲဆိုတော့တယောက်တည်းပြလို့မရဆောင်းတဲ့လူတွေကဆောက်ဓိလာပေးတဲ့လူတွေကပေး ဝေယဝဆာလှုပ်တဲ့လူတွေကလှုပ်၊လှူတဲ့လူတွေကလှူအဲပြောတော့လားနေစင်းအောင်ဆရာတော်တရားစခန်းဖွင့်နေအဲလွန်ဆရာတော်ကခေါ်ုံလေးခေါ်တာကျန်တဲ့လူတွေအများကြီးပဲပြင်မှညားဗင်းတဘာတဲ့နဲ့ဖွင့်လို့ရပါဘူးမရပါဘူးဟွဓမ္မတရားဆောင်နေရရင်ဦးဇင်းတို့တရားစာကြက်ဖို့မရဘူးစာကြက်လို့မရရင်မဟုတ်နိုင်ဘူး အဲ့ဒါကြောင့်မလို့အကုန်လုံးစူပေါင်းညီညာမအောင်မြင်တယ်ဆိုတာသဘောပေါက်ဖို့အဲ့တော့တက္ကရာလိတိမှာယုတ်ဟာအတ္တပဲယုတ်ဟာအတ္တပဲဆိုတဲ့နေရာမှာဒီအတ္တကိုအ내ပေးရင်စိတ်တို့ကိုတို့ကိုကယုတ်ပေါ့လေစိတ်တို့ကိုတို့တဘာဝဓမ္မတို့တဘာဝဓမ္မဆိုတာ လောကီလောကုတ်တရာတရားတွေပေါ့မဉ္စံဖုန်ညာမရသေးတဲ့သီလသမารိပညာကိုလောကီမဉ္စံဖုန်ညာရပြီတဲ့သီလသမารိပညာကိုလောကုတ်တရာအဲ့လိုလေသူဉာဏ်နဲ့သူပြေးလို့ရဟောဒီနေရာမှာအရေးကြီးတာကတိဋ္ဌိတို့ကြံဆအပ်သောအတ္တကောင်အသက်ကောင်လိပ်ကြောင်ကိုဆိုလိုသည်ဒလကူငါလို့ပြောလိုက် အတ္တလို့ပြောတာယောဟာအတ္တပဲဆ ార ဲမှတည်းလို့ပဲရေးပါရူပအတ္တတော့သမဏုပတ္တိယောဟာအတ္တပဲဆိုလိုတာကယောဟာစိတ်ပဲယောဟာကိုယ်ပဲတည်းလို့ပြောတာမဟုတ်ဘူးယောဟာအတ္တကောင်တက်ကောင်လေးပြောင်ကောင်ဝိဉဉ်ကောင်တည်းလို့ယူတာเนาะရောယောဟာတက်ကောင်လေးပြောင်ကောင်ဝိဉဉ်ကောင်လို့ယူလို့ရှိရင် အဲ့ဒါဘာဖြစ်မလဲဆိ得得ုတော့တေကာယဒိဋ္ဌိသို့မဟုတ်အတ္တဒိဋ္ဌိပြောရအတ္တပဲယုတ်ရှိသောအတ္တရုပ်ရှိလို့ညာစိုက်တာယုတ်ရှိသောအတ္တယုတ်ရှိသောအတ္တဆိုလို့ရှိရင်ဘသူ့ကိုအတ္တလို့ယူပါရောနာမ်ခန္ဓာ၄ပါးကိုယုံတဲ့နာမ်မရှိတယ်မလား ယုံနဲ့နာမဲရှိတော့ယုတ်ရှိတော့အတ္တဆိုတော့ယုတ်ကုန်တော့ယုတ်လို့ယူသားပါတယ်။စံနာကအတ္တလို့ယူရမပြောဟူလား။အဲအဲ့ဒါဆိုလို့ရှင့်။နာခံနာ၄ပါးအတ္တပဲ။ယုတ်ဟာအတ္တယုတ်ရှိတော့အတ္တအတ္တ၌ယုတ်အတ္တ၌ယုတ်ဆိုရင်လည်းဘာဟုအတ္တလို့နာခံနာ၄ပါးယုတ်၌အတ္တ နံခန္ဓာ၄ပါးပဲရုပ်တမျိုးတည်းကိုပြောရတာတော့ရောကြီးရုပ်တမျိုးတည်းကိုသဘောပေါက်ရင်ဝေဒနာတင်ညာတင်ခါရဝိညာဉ်လေဒီတိုင်းမရောရဘူးအခုပြောနေတာဗာပရိညာပါလိညာတပရိညာအတိနဲ့ပိုင်းခြားရမယ်တရားအတိနဲ့ဒါရှုမှတ်ပွားများတာမပါဘူးရှုမှတ်ပွားများတာမပါသေးဘူးဓယာနာတော်အဖျင်း တရားကိုဆင်ခြင်သုံးသပ်သောအဖြစ်တရားနာသောအဖြစ်တည်င့တော့ပေါ့ဟာတာအမှားပဲယုတ်ကိုအတ္တလို့ယူရင်အမှားပဲယုတ်ရှိသောအတ္တအနာနဲ့ယူယုတ်၌အတ္တအိုက်သုံးကိုတစ်ခုတည်းယူကြည့်လိုက်နာခံနာလေးပါးဟာအတ္တပဲဒါလို့ယူတာမလားရောယုတ်ကိုအတ္တလို့ယူတဲ့နာခံနာလေးပါးကိုအတ္တလို့ယူတယ် အဲ eh. like, right ့ဒါဆိုရင်ဗာဒိဋ္ထိဖြစ်မလဲဒေဃာယဒိဋ္ထိဒေဃာဒိဋ္ထိကအပေမျိုးစစ်အပေရတောင်းမြစ်ပဲအခုတို့ဒုသရိုက်မှန်သည်မြတ်ဒီပေါက်ွားလายအကြီးကျကဆာဏံတရိယကံလို့ပြောမြေတ္တမိစ္ဆာဒိဋ္ထိ၃ပါးအထိဖြစ်နိုင်တယ်တဲ့အဲ့ဒီဒိဋ္ထိရှိနေတဲ့ပုဂ္ဂိုလ်ကို အရိယာလို့ခေါ်မလားပုထုဇဉ်လို့ခေါ်ပုထုဇဉ်ပုထုကိလေသေးဇณีဒိဋ္ဌိပုထုဇဉ်တော်ကိလေသေးမျောက်များစွာရှိသောပုဂ္ဂိုလ်ပုထုဇဉ်လို့ခေါ်ကျိလေသာတွေမျောက်များစွာရှိမှာဘောဒိဋ္ဌိမှပယ်မှာမပယ်နိုင်သေးတာဒီဒိဋ္ဌိကြောင့်မဖြစ်သေးတဲ့လောဘဒေါသวะလည်းဖြစ်စေနိုင်တယ်တဲ့ဖြစ်ပြီလားလောဘဒေါသวะလည်းဖြစ်နိုင်မလား တို့ بوا ဇင်နိုင်နေမဖြစ်သေးတယ်လေအတိတ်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 ဖြစ်နေနိုင်နေဖြစ်ပြီးသားလောဘဒေါသတွေကိုလည်းပဲတို့ بوا ဇင်နိုင်နေအဲ့လိုဒီတဲမှာတရားအားထုတ်လို့ထိုင်လိုက်လျောက်မိညာဘုံညာရတဲ့သူတွေလည်းပါရင်လည်းပါမှာပေါ့အတိတ်ကြတော့ဦးဇင်းတို့လည်းမသိဘူးခံမလို့ရတာပဲမိညာဘုံညာမရသေးတဲ့ပုဂ္ဂိုလ်ဟာကလျာဏမိတ်တာနဲ့မပေါင်းဘူး သောမဟုတ်တတိတံမတယ်မရှိဘူးဆိုရင်လောဘလောဒရီမျက်တမ်းလိုလိုဖြစ်နေတာဒီသောရမံဖြစ်ထားတဲ့ပုဂ္ဂိုလ်ကမြေကောင်းဆွေကောင်းနဲ့ထိုင်လျော်ဝေးနေတယ်ပဲထားပါတော့တရားကိုလက်မလုပ်ဘူးကာမရာဂမกินသေးလို့တားနဲ့မရမ်းနဲ့နေတော်လည်းပဲဖခင်တရားကိုဘယ်တော့မှပြည့်မထားဘူးကြာထုတ်ဖို့ပဲစိတ်ကတန် ကိုယ်တိုင်ရောစင်းနေကြအောင်အလုပ်တွေရှိနေလို့လောက်ကင်နေရတော့တယ်တရားထုံမယ်တရားထုံမယ်တရားထုံမယ်တရားထုံတရားထုံတာတော့မှရိုးရိုးမဟုတ်ဘူးဝိပဿနာကိုဥသာပေးပြီးထုံချင်တယ်ဒီမဲ့ဟာတွေတိတ်ဆွေလို့မရဘူးခဏဆွေခဏပဲဝိပဿနာတရားကိုယ်လည်းရကြနေတယ်သူများတွေကိုလည်းပဲဒီတရားမျိုးရတဲ့ချင်းတယ်ကိုဘကိုဆန်းစစ်ဖို့ပြောတာနော်တတော်အောင်လို့ဘာတရားသမားတွေကအများကြီးဆိုတော့ မေကနဲ့ချိုက်ခနဲ့ ਨੇ သွားရပါနဲ့ဖြစ်တာတတော်များများနေရအဲ့ဒါကိုဘကိုဆန်းစစ်ကြည့်ဖို့ဟုတ်လားမဟုတ်ဘူးလားယင်ကခုနှစ်ပါးရှိပါတယ်ထိုက်ခုနှစ်ပါးလုံးကတော့ထားလိုက်ပါတော့အကျဉ်းအဖြစ်ပြောတာဖခင်တရားဟောထုတ်ကျင်တဲ့စိတ်ဒီပဲဖြစ်ပေါ်လောဘတောသတော့မကင်းသေးဘူးပေါ့လောဘဖြစ်တဲ့အခါလည်းဖြစ်မှာပဲဒေါသဖြစ်တဲ့အခါလည်းဖြစ်မှာဝိပဿနာကိုဘယ်တော့မှပြည့်မထားနိုင်ဘူး ကျေနွရှင်ကိုဘယ်တော့မှပြက်မထားနိုင်။ဒီဝတ္တနာကျေစုကြောင့်အမှန်တရားတွေသိခွင့်ရတယ်၊တရားကိုစိတ်ဝင်စားတယ်။ကိုယ်လည်းသိတယ်လို့သူများတွေကလည်းသိစေချင်တယ်တဲ့။ခက်ခဲတယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့လေ။ဘယ်လိုပဲခက်ခဲခက်ခဲဘယ်လိုပဲကိုယ့်ကိုထင်သေးသေးဘယ်လိုပဲကိုယ့်ကိုမကောင်းပြောပြောဘယ်လိုပဲရန်လုပ်ရန်လုပ်တတ်နိုင်လုံတဲကြီးခံပြီးတော့သန္တနာပြည့်ကျင်တဲ့စိတ်ဓာတ်ရှိတယ်။ဘယ်လိုစိတ်ဓာတ်ပါ သောတာပန်ရဲ့စိတ်ဓာတ်ဒါသနာကိုဥဋ္ထိပ်ပန်ဆင်ခြင်း ਨੇ ။ကြောင်းတစ်ခုကြောင်းဒါသနာကိုမျက်ကြွယ်မပြုဘူး။လူတွေနဲ့တည်းဆိုတာကောင်းတဲ့ခါလဲကောင်းမှာမကောင်းတဲ့ခါလဲမကောင်းဘူး။ကောင်းတဲ့ခါလဲကောင်းမှာမကောင်းတဲ့ခါလဲမကောင်းမှုတည်းသူတော့ကောင်းလို့ကောင်းတာနဲ့မကောင်းတာပဲဟာများ။ လေလူနေနဲ့တည်မကောင်းနိုင်တာကိုကလောဘဒေါသဖြစ်ရမယ်ဆိုလို့ရှင်ကိုတရားရှင်မှန်တဲ့တရားတွေမဟုတ်တော့အတုတွေဖြစ်သွားလေ။ဒီဘကသူကောင်း냐ကောင်းမကောင်းညနေအထင်သေးရင်သိပြပြောရင်ပြောဘာပြောပြောဖရဲသာကနာကိုရေကျေးဇူးရှင်ပဲ။သဘောပါရလားသဘောပါရပါလားအကုန်လုံးကပညာရှိတွေပဲဗျာကိုကကိုစဉ်းစားကြည့် อัตกายะทิฐิ20ห่ายุ้มมา4မျိုးเวทนาตัญญาตนคาระวิญญาน4မျိုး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 4ฆาลิอะระตกายะทิฐิ20อัตตะทิฐิ20ลุขอว่าอะริอัตตะกองนี้โกซวยลั้นပြီးတော့ซวยซวยลั้นๆอยู่တယ်အတွက်ကြောင့်မလို့อัตตะวาฑุပါဌံตะพุทธะမตะมะอุบาระ4မျိုး ကမ္မူပါဒံဒိဋ္ဌုပါဒံသီလပ္ပုပါဒံအတ္တဝါဒုပါဒံကမ္မူပါဒံဆိုတော့တဏှာပေါ့ဗျာတဏှာဥပါဒံဒိဋ္ဌုပါဒံအတ္တဝါဒုပါဒံလွယ်လို့ဉာဏ်နဲ့အယူဆမှားနေပေါ့ရေရစွာတို့ပြတ်တရတို့ခရတ္တမောတိမှီချို့လို့ရှိရင်ကိဠ ita စင်ကြရာတို့အရှေရမလှနဲ့အနောက်ရမလှနဲ့ဟာဆုံးနေတာပဲအဝဝိအနေဝိလာတံတရားလာတို့တရားခကြီးမသွာနဲ့ အဲ့ဒါမျ injuries, u, yeah, Primary. Primary. Boom, other, ို SO းတွေအမျိုးမျိုးပေါ့ကောတုဟလာမင်္ဂလာတွေအမျိုးမျိုး60နှစ်ပါသောမိစ္ဆာဒိဋ္ဌိတည်းတတဝသိရင်ဖြစ်တယ်အမဖြစ်ဘူး။အာဖြစ်တယ်ချို့ဖြစ်တယ်ချို့ဖြစ်ဘူး။ညမဖြစ်တယ်မဟုတ်ဖြစ်တဲ့အောင်ရောင်းအမလေးဗျမသာရတုံးမှာဟောထားတာမိစ္ဆာဒိဋ္ဌိ60နှစ်ပါအဲ့ဒါဒိဋ္ထုပါဒံလို့ခေါ်တယ်။အာဒဝါဒုပါဒံဆိုတက္ကရာဒိဋ္ဌိကိုပြောတာအာဒဒိဋ္ဌိကိုပြောတာဒလပတုပါဒံ နွားလိုချင်းခွေးလိုချင်းလို့ရှိရင်ရဟနာဖြစ်နိုင်တယ်တဲ့။အမျိုးမျိုးချင်းနေဖို့ရေဆင်းဆိုင်နာတို့မိလှုံနာတို့အမျိုးမျိုးပဲ။သာသနာပတ္တိဋိတိဆွဲသွလန်းလန်းနဲ့ကြင့်ကြံပြီးတော့အဲဒီအမာတွေကိုဆွဲနာတိလပတ္တုပါဒံလို့ခေါ်တယ်။အဲ့ဒါတွေကိုသူတို့အောင်လို့လုံးဝမှလာရှောင်ဝမှာရှောင်ဝပါဗျာရှောင်ဝမှာရှောင်နိုင်ဖို့အတွက် ပထမဥဆုံးပါပရိညာလို့မလဲအေးအတိနဲ့အရင်ရှောင်းလိုက်ဦးမက်ဖို့ဝေကြီးကြံနေတယ်အတိနဲ့ရှောင်းအတိနဲ့ရှောင်းလိုက်ဦးနဲ့လောဘဖြစ်เสียနင်းနေလေးကိုစောင်းစည်းနိုင်မအလစ်ကျဉ်လုပ်ပြီးစောင်းစည်းရလောဘဖြစ်เสียကိုကသုံးဝရနေပြီသုံးဟင်းနေရလဲကောင်းတော်ဦးသုံးဝဝရနေထပ်စားကြံနေတယ် စားနေတော်တော်တော်ကျောကဖြစ်လိမ့်မယ်လောဘနဲ့သူများပစ္စည်းကိုဘာမှခိုးတာမဟုတ်ဘူးဘိုးပစ္စည်းနဲ့ကိုယ်ကိုယ်ပဲလောဘကိုထိန်းသိမ်းနိုင်အောင်ကြိုးစားဒီအသေးအဖွဲလေးတွေထိန်းသိမ်းနိုင်မှသူတွေကြည့်တာထိန်းနိုင်မှာပေါ့သူတွေကြည့်တဲ့ထိန်းနိုင်မှာအကြီးသားတွေထိန်းနိုင်မှာပေါ့အဲ့လိုအရှင်းနေထိန်းရတာမလားတော် Hello မဟုတ်ပါနဲ့အသေးအဖွဲလေးတွေအလုပ်လိုက်လို့ရှိရင်အလင်အလက်ကြလဲမထိန်းနိုင်တော့ နောက်ကြလာသူများပစ္စည်းသူများသားများတွေပဲဖြစ်ရှိနေတဲ့စိတ်တွေပေါ်လာအဲ့ဒီလိုပဲဒေါသသေးသေးလေးကိုဘာလို့วะထိန်းသိမ်းရမဲဒေါသသေးသေးလေးမထိန်းသိမ်းနဲ့ဒေါသကြီးကြီးကျားထိန်းလို့ရပါ့မလားမရပါဘူးဗျာအဲ့ဒီကျင့်လုပ်ပြီးဒေါသသေးသေးလေးကိုမနာမမာတာဘာမှထက်မဲဘလူးမှန်းမဘလူးမှားမှာဒေါသထိန်းနိုင်ဟကိုယ့်အတွက်အရှုံးလားအမြတ်လားမရပါဘူးဗျာအေးအဲ့လား ဒေါ်လာကိုရှုံးပီးပြီးဒေါ်လာဖြစ်တဲ့ဆိုရင်ရှုံးမလားညံ့မလားရှုံးတယ်အဲဒါကြောင့်ဒေါ်လာကိုနိုင်မှုအရေးကြီးတယ်လူကိုနိုင်မှုအကြောင်းမှုလူတွေဆိုတာကတော့မျိုးမျိုးဖြစ်နေကြတာပုထုဇနောဆိုတဲ့အတိုင်းပဲအဲ့ဒါကိုဒေါ်လာကိုကိုနိုင်အဲကိုမှတရားအောင်တာကိုလောဘကိုဟောကိုအောင်မှုကိုဒေါ်လာကိုကိုအောင်မှု ခူတရားနာနေတာဘာလို့အောင်မြင်ရောဟုကြိုးစားမောဟကိုဘာကိုပါလိမ့်မောဟဆိုတာအမှန်မသိတာလေကိုယ်စွန့်လို့ဟိုတော့မှမှာခဲ့တာပဲငါတို့ယောက်ျားမိမအထင်တက်္ကာတိဒီလိုပဲပြောခဲ့တာခုတော်မှဇာဇနာနာရေးထားတဲ့စာအုပ်တွေဖတ်လိုက်တဲ့အခါဩအတ္တကောင်တက်ကောင်လိပြကောင်ထင်မှတက်္ကာအဒိဋ္ဌိအတ္တဒိဋ္ဌိကိုဆိုတော့လိမ္မာစာမရှိဆိုအရလူစာ၄ ဒီမနိုင်အောင်ဝိနည်းစည်းကခုံယုံနေနောက်တစ်ခါလက်ဒီဆရာတော်ပြားကြီးရဲ့ສາလေးကျေးဇူးတော်ရှင်မအစီဆရာတော်ပြားကြီးရဲ့မိဒမ嫂ထရဲ့ສາလေးဟောငါတို့မဖတ်ရတယ်မသိရတယ်အများကြီးရှိသေးတာပဲတို့စေတနာနဲ့သာတွွန်ဟောင်းနေတိတ်ခွေလေးအများကြီးချိုးဟာကြတော့အဲ့လိုပဲကိုထင်တာကိုရှေ့ဆရာဆရာလို့ဒီလိုပဲပြောတော့ဒီလိုပဲကိုလည်းလိုက်ပြောတာကိုလည်း嫂တွေမှာဖတ်မှန်ဖတ်နိုင်တာ嫂တွေမှာဖတ်နိုင်တဲ့အခါကျတော့တိတ်ခွေလေးတွေနားထောင်ပြီးတော့အဲ့တိုင်းပြန်ပြောရတာပဲ ကိုယ်လည်းပြိကတော့ဘုံဆောင်လည်းမဟုတ်ဘူး။အဲရှေ့ရဆရာတော်တွေခေါ်တော့နားထောင်ပြီးတော့အဲ့ဒါမှလို့မန်းမန်းသိရင်မလိုရမှာတော့ပြင်ရမယ်ကိုမားတော်မှားတယ်လို့ဝန်ခံရရမားကတော့မှားတယ်မားရင်ပြင်ရမယ်မားတော်မှန်မှန်သိဖို့ဝန်ခံလေပြင်လို့ရှိရင်အမှန်ရောက်နိုင်တာပေါ့မိုက်တော်မှန်မန်းသိဝန်ခံပြီးတော့ပြင်လိုက်ရင်ပညာရှိသူတော်ကောင်းဖြစ်နိုင်ဘူးလား เออได้จ้ะมึงโมหะสิกิเลสปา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 ป အ lambda ဘုဒု lambda ဘုယောက်ျားနဲ့မဟုတ်မိန်းမနဲ့မဟုတ်ဟေးယုံနဲ့နေပဲအဲ့လိုတက္ကရာတ္တိပြုတ်ရောပေါ့ခေါလုံးကဒီလိုပဲပြောခဲ့တာအဲ့လိုယောက်ျားမိန်းမဆိုတော့ပြောနေကြတဲ့ဇာတာတွေပဲသမုဒိတ္တသမှာဒီတိုင်းပြောတာဓာရီကိုပယ်ရယာမလို့ဘူးတဲ့သို့တော်လည်းပဲစွဲစွဲမြဲမြဲလေးပဲမယူပါနဲ့ အာဇေယျမင်းမသမုဒိသ္ဆာကိုပယ်လို့မရဘူးနော်ယောကြီးတို့သို့တော်လည်းပဲဆွဲဆွဲမြဲမြဲလည်းပဲဆုတ်က ାଇ မထားပါနဲ့တဲ့မေစီးမပရိပရာနဲ့ဆိုင်နေတယ်နော်ယောကြီးတို့တရားမပြောင်းသူကောင်းမဖြစ်မင်းတို့ဝงွေရတဲ့နေရာမှာပြောင်းမှုတော့လုံးဝရတာပေါ့ဗျာဝงွေရတဲ့နေရာမှာပြောင်းလို့လုံးဝရတယ်လို့လည်းပဲ ဒီအလုတ်တခုတည်းနဲ့ပဲဆိုးသွမ်းမြဲမြဲနဲ့ဘဝကိုအချင်းကုံခံလို့ဖြစ်ပါဘူး။အင်းချင်းကုံခံရင်ချင်းကုံခံပေါ့လာရလန့်ပြန်သွားမှာပဲ။ဘာမှဗေဒင်တွက်မနေနဲ့။အဲချင်းနေပဲ။ကိုလိုရမယ့်အလုတ်ဟာတရားရအောင်လှုပ်ရအောင်မယ်။လူဘဝလူလောကလူရဲ့လူဖြစ်လာတာတရားရအောင်လုပ်ဖို့ဖြစ်လာတာမလား။တရားရှိတော်မှာပြောတာနော်သူတော်ကောင်း စီဘွားယေရှုတော်ကပြောတာမဟုတ်ဘူးစီဘွားယေရှုတော်ကတော့တရေဖြစ်ဖို့ပေါ့ဗျအဲ့ဒါစီဘွားယေလူမျိုးရုပ်ပြီးတော့ချိန်ကုန်သွားရင်တော့လာရလန့်ပြန်သွားမှာပဲအဲတဖက်ကလည်းပဲစီဘွားယေလူတို့တဖက်ကလည်းပဲကုသိုလ်ကြီးတရားရည်လှုပ်လို့ရှိရင်တော့တစ်စင်နဲ့တစ်စင်မြင့်သွားမှာတာယာတာယာအလို့ကိုလိုက်ရှာပြီးလှုပ်ရသို့တော်လည်းပဲစွဲစွဲမြဲမြဲတိုင်မထားနဲ့လောကီကိုစွဲစွဲမြဲမြဲ ertain မထားနဲ့ လောကုတ္တရာအလောက်ကိုလှုပ်ဖို့လိုသေးတယ်ဒါလို့ဆိုလို့ရမလားပြဉ္ညာတေကိုပယ်လို့ရပါ့မရပါဘူးဗျာဒါပေမဲ့ပြဉ္ညာတေကိုစွဲစွဲမြဲမြဲဆုပ်ကိုင်ထားနေ၊ဒါကိုပြောတာဆိုတော့ဆုပ်ကိုင်ထားရင်ရောက်ရည်သူစဉ်းစားကြည့်ငါသားပဲငါသမီးပဲငါဇနီးပဲငါအဖေပဲငါအမေပဲအမှန်တန်စွဲသွဲလာနေဆုပ်ကိုင်ထားရင် วันเนี้ยจะชี不不不不้เลยวันเนี้ยหลุซ้อมมาတော့ซ้อมပါဘုရားวันสาတရားရှိเนี่ยเอาฉิမล้นနိုင်อูล่ะล้นနိုင်ပါဘုရားซွဲๆเมียๆซုပ်ไก่มาทานเนี่ยต้งอยู่มั้ยต้งมาซွဲบ่หมို့พูเนาะต้งอยู่มั้ยต้งมาไม่ซွဲบาเนะတကယ်ยังเนี่ยมาซွဲๆเมียๆຫນလုံးတွင်းနေน่ะဘာဝင်ຫນလုံးတွင်းកောင်းฉုံပြောไล่ပေါ့ဗျသူတော်ကောင်းတရားပေါ့ဟုတ်တယ်မလား လူတော်ကောင်းတရားတွေနှလုံးမသွင်းတဲ့ဟုတ်လားအဲ့ဒါကတော့တေကံနိတိနှလုံးသွင်းရမှာသူကကယ်မဲ့တရားမလားသူကအဲ့ဒါကြတော့စွဲတာနေတယ်ဒုက္ခပေမဲ့ဟာတွေစွဲတာများတယ်နော်ဒုက္ခပေမဲ့ဟာတွေစွဲလို့သူတော်ကောင်းတို့တရားထိုင်နေတဲ့ခဏခဏပေါ်ဘူးလားကဲနေဟိုသွားအောင်မတီးသွားအောင်မဟိုအလုအောင်မတရားလို့အောင်မဘာပြောအောင်မညာပြောအောင်မဟိုတို့ကဘာဖြစ်ခဲ့တာလဲဟာဆုံးနေတယ် လုံးလုံးနေတော့อ่ะฤทธิ์เนี่ยบ่พอบูกุตาวนเนี่ยทั้นสอนเนี่ยดองๆบ่พออะลุลุสึกกูอนาไปไปแหนไล่ต่อมาอ๋อสึกฮะตลอดอลุลุงนี่บาล่ะนี่ผ่องเป๋ยสีมาณีมาไม่นี่ดอกถ่ายที่สีมาก็จาๆณีแล้วล่ะซะรอไม่พอครับอ๋อตลอดเอานี่จี้ล่ะตลอดถ่ายน่ะเว้ยเนี่ยตลอดถ่ายน่ะเว้ยมันแอซอยสุแล้วมันช้าหน่อยควยแต่ที่กูถ่ายน่ะฮะ တော်တော်တာပဲယောဤလည်း update တော့လုံးနေကြလက် update တော့လုံးနေကြတယ်တဲ့ဒီကဘာလုံးကို internet ဖွင့်ဒီခါလည်းလုံးနေကြအဲ့ဒီအမှန်တရားတွေသိတော့ယောဤတို့ဘာအကျိုးများရှိမထင်လဲတပိတို့ကပိဋိပတ်တိတွေဖြစ်မှဖြစ်သေးပဲဒါပြီးပသိကိထွက်နေတယ်လည်းပဲသိနေတာပါပဲအဲ့ဒါတော့မှပဲအမှန်တန်အကျိုးများတယ်နော်ယောဤကျောင်းကျိုးတော်လေးနှလုံးသွင်းကြည့်ပါ မိမိစိတ်ဟာမြောက်လို့ပဲထိမ့်မရ၊တိမ့်မရဖြစ်နေတဲ့အမှန်ဆုံးရတာပဲလို့ခံမမ်းလို့မရဘူးလားခံပါတယ်ဗျာအဲ့ဒါအမှန်သီးလားအမှန်သည့်လားအမှန်သီးပါဗျာဟာအမှန်သည့်ဆိုရင်ပညာရှိပေါ့ဗျာမှန်သည့်だပဲအဲ့တော့ရောဟိတုကပညာရှိတွေပဲဆက်စင်နာကြီးပေါ့ဒီတိုင်းလွတ်ထားရင်တော့ငါတို့တော့เบယ်သွားမယ်ဆိုတော့ခံမမ်းလို့မရဘူးလား ဒါဘာမှဘယ်တင်ွတ်တာမဟုတ်ဘူး။ကြိုက်လို့တွေပါနေမေးရအောင်။လက္ခဏာလည်းကြည်သေးရမလို့ဘူး။သုံးနံပေါ်နေတဲ့ဘာတွေမဟာဘုဒ္ဓထောင်းနေရမလို့ဘူး။အမြင်ချရပါတယ်ဆိုတော့ပုဂ္ဂိုလ်ရှင်တွားမေးရအောင်။ကိုယ်စိတ်အခြေအနေကိုယ်အကဲခတ်လို့ရတယ်။အဲ့ဒီပုံစံတိုင်းသာတွားမယ်ဆိုရင်ဘယ်သွားဖို့များပါလေ။ကျိမ့်မကျိမ့်သေးပါမလားဆိုတော့တကယ်ကိုကျိမ့်သေးတဲ့နေရာပဲဟုတ်တယ်မလား။ ဟွဒီတရားရဲရှုကင်းလေးတွေခဏတွေ့ရမှာတရားကြရင်တော့မပြောင်းဘူးအဲ့ဒီအမှန်တရားတွေသိတော့အဲ့ဒီအမှန်တရားမသိတဲ့သူတွေတဲ့အသိဉာဏ်ဉာဏ်မျက်မသွားဘူးလားဆိုတော့မျက်တယ်လမ်းပွင့်သွားပြီလေဟာဒီတိုင်းသားလို့မဖြစ်ဘူးဟဲ့ဟိုမှာဆရာဝန်နေစမ်းသပ်လိုက်တဲ့အခါကင်ဆာရှိတယ်ကင်ဆာဖြစ်တော့မယ့်အလားအလာဖြစ်နေပြီအလားအလာဖြစ်နေတာသိရင်ဆေးကုလိုက်ရင်ပြောင်းနိုင်တာပေါ့ဗျသိသွားတာဟုတ်တယ်မလား မင်းသာဖြစ်နေတာမသိဘူးအမြဲတမ်းရင့်ကျက်ဘလို့မှခုမရတဲ့အချိန်ကြီးမှသွားကြည့်တော့လုပ်လို့ရပါဦးမလားမရပါဘူးဗျာဥပမာပြောတာသတို့တော်ကောင်တို့ဥပမာဥပမာဥပမာရရသတို့တော်ကောင်တို့ကအခုကင်းစာဆဖြစ်ခါသားရှိသေးတယ်ဟိုတကယ်အနာကင်းစာကိုပြောတာမဟုတ်ဘူးစိတ်ကိုပြောနေတာနော်အင်းစိတ်ကိုပြောနေတာဒိဋ္ဌိတွေဝိသိကိစ္စတွေလေ โยวกินษาได้ไม่โซอูหลาโซอูหลาเปียโยวกินษาตคาวเป้เตยมากินษาจ้วงตวบีเฮ้ซูเตยบ่อเปียตคาวเป้เตยมาณคหาถ่เตยร้วยะบ่อไม่อยากบ่อเปียเดดี่นะเวสิกิจษากินษาจ้ารอบะณคหาหลောက်เตยนรบานนูอะกูเยပြิญญีมาเยหลိုင်းนี่เยตွက်ไหนมาอ้ายเยหลိုင်းนี่กูจี้บ่อငါรุเตยแกยะเดบัวอะดิไอหลอมกะร่อငါรุเตยาอาမထုတ်เผ๋นเน่ ဒေါ်လာလောက်ပဲအလုံလုံနေမယ်ဆိုရင်အဲ့ဒီရေလှိုင်းမကထပ်ပြီးတော့တည်ုံမယ်မကျိန်းသေးဘူးလားသတို့တော်တို့ကျိန်းနေပါသေးတယ်ဟင်းကျိန်းနေတယ်ဒါမြတ်စွာဘုရားတရားဘရောမှမမှောက်မမာယူထုံးတယ်မရှိဘူးလူတွေသာမားတာလူတွေသာမားတာကျိန်းနေတယ်ဆိုပြီးလှုပ်လိုက်တော့ကျတော့မားတာခေါင်းနဲ့နီးစနစ်ဒေဝါရတိတည်ဆုံလိုက်တယ်ပထမတော့ဟုတ်အောင်နောက်ကျတော့မားတာပဲ အ useState ဆက်နေဟာမကောင်းဘူးပြင်ပလိုက်အရင်ရှင်ဆက်နေဟာနောက်ရာပါဆက်နေနောက်တစ်ခါပါဆက်နေနောက်တစ်ခါပါဆက်နေသူ့အချိန်နဲ့သူ့အချိန်နဲ့ပြင်းကုန်ညတာလုံးလုံးမှန်တယ်ဘူးမရှိဘယ်ဆိုဖေက်တရားအဲ့လိုပြင်နေရလို့ဗတ်မကောင်းဘုရားဘယ်လိုမှလည်းမှန်တာဘူးဗျမှန်နေတာပဲဒီသုတော်ကောင်းတရားတွေမှာမလိုက်စားလို့ရှင့်သုတော်ကောင်းတို့အခုတွေ့နေရတဲ့ရေလှိုင်းนี่အဲ့ဒါတွေဟာမရေမတွက်နိုင်သလို တို့ရှိချာပြီးတည်ဖို့ကလည်းမရင်မတွန့်နဲ့တို့ကြမဲ့မျက်ရည်တရားလည်းဒီပင်လဲရင်မကအောင်သမုဒ္ဒရာလေးသင်းမှရှိတဲ့ရေတွေကပုံများတယ်တဲ့တ attva ဒုတိယကြရတဲ့မျက်ရည်ကိုတကိုးနဲ့စုထားမယ်ဆိုသမုဒ္ဒရာလေးသင်းမှရှိတဲ့ရေတွေကပုံများတယ်တရားအထုတ်တာတော့မှမျက်ရည်ကြရသေးတာဟုတ်ဗျဟုတ်တယ်မလားတရားအထုတ်တာတရားအလုံးလုံးနေတာမှပဲလောကဓာတ်တွေကအမျိုးမျိုးပဲ သာမနဲ့မတူဘူးပေါ့ဗျအပဲသွားမယ်မျက်ရည်နဲ့ næ ပြောင်မယ်မျက်ရည်နဲ့တော့မတူဘူးပေါ့အဲ့တော့မျက်ရည်သိန်းနဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်ဒိဋ္ဌိနဲ့ဝိသိကိစ္ဆာဉာတပริญညာနဲ့လဲဖြုတ်ပါနောက်ပြီးတော့တိရဏပริญညာနဲ့လဲပွားများပြီးတော့ဖြုတ်ပါနောက်ပြီးတော့ဘာဟာနာပริญညာနဲ့မဉဏ်ဖုန်ညာရသည့်အထိကျိုးတာပြီးတော့ဖြုတ်ပါအဲ့လိုဖြုတ်တဲ့အခါမှာလောလောကူဖြုတ်လို့ရပါ ခက်ခဲကြီ开开းရှိတယ်သူတော်အောင်အထုတ်တဲ့ဒီမှာလည်းခက်ခဲရှိတာပဲအထုတ်ဖို့တိုက်တွန်းနေတဲ့ပုံစံဒီမှာလည်းခက်ခဲရှိတာအဲဒီခက်ခဲကြီးဟာဘာတွေလဲဆိုတော့စိတ်စွန်းအာကိုမြင့်ပြည့်တယ်စွန်းအာမြင့်ရက်တူမိဒီမှာမိရကြသွားရင်မိရမြင့်ရက်ဆိုတာရှိတယ်မလားအဲဒီလိုပဲခက်ခဲကြီးဟာမိရမြင့်ရက်ကြီးပို့သူစိတ်စွန်းအာခန္တီစွန်းအာဒီ metadata: - text: မေဒါဆ <laughs> ွားတွေပညာဆွားတွေမြင့်နေတာစိတ်ကြကြမီရမီအားကြသွားနှိမ့်နှိမ့်သွားမီအားမြင့်စဲနဲ့တင်ပြလိုက်ပြန်လင်းသွားတယ်ဘယ်လိုမလားဆိုတော့အဲဒီလိုပဲလောကဓာတ်နေကျုံတာတဲ့အခါမှာကောင်းကောင်းသိုးသိုးဂုံလုံးဝတဲကြီးခံပြီးတော့ကိုလန်းကိုလျှောက်အောင်မလားကိုလန်းဆိုတာဘယ်လမ်းမှာ နိဗ <mile> ္ဗာန်ရောက်ကြောင်းလန်းပေါ့တို့တော်ကောင်နိဗ္ဗာန်ရောက်အောင်လုပ်နိုင်မှာလားတို့တော်ကောင်တို့တထည့်ဖြစ်မဲ့လန်းကိုပြောတာမဟုတ်ဘူးနော်တထည့်ဖြစ်မဲ့လန်းကိုပြောတာမဟုတ်ဘူးနိဗ္ဗာန်ရောက်မဲ့လန်းကိုပြောတာဒါလန်းကိုပြောတာပါလေတို့တော်ကောင်ကြီးတို့တော်မှပဲထင်လွဲခံရတယ်တို့လူအဆုပ်လူကတော့ပြောစရာမရှိထင်လွဲခံရတာပဲမြတ်စွာဘုရားတော်မှသုံးသီပရဘိုင်းနဲ့စွဆွဲခံရတယ်မလားမျိုးမျိုးပဲထင်လွဲခံရတယ်ထင်မှားခံရ အဲ့ဒါတွေဟာဘာမှမထူးစံဘူးလောကတည်းကျင်လဲနေရင်လောကဓာတ်တွေတွဲမှာပဲ။ဘာဖြစ်လို့လဲဆိုတော့လောကဓာတ်ရကောထွက်မြောက်နိုင်အောင်မလုမလို့တာပေါ့။အဲသူများအပြက်လားကို့အပြက်လား။ကို့အပြက်ကို့အပြက်လောကကြီးတည်းမှာသာယာနေတာဟိုဗျ။မအဲ့လိုရှူကင်းလေးတွေတိုက်တွေပါကြီးပြီးတော့သာယာနေတယ်မလား။သာယာနေတယ်ပဲဓာတ်ပုံတွေရိုက်ပြီးသာယာနေတာ။အဲသာယာရင်တော့အဲ့ဒါ အဲ့ပြင်လဲရင်လည်းအမြတ်မျက်ရည်ကြာအောင်ပဲလားတွတ်တာဘာမှတွတ်ပြန်ငါတို့မျက်ရည်ကြာအောင်ပဲအဲ့ဒါမချစ်ခင်တဲ့ပေါင်းတဲ့ပေါင်းတဲ့ရလို့လည်းမျက်ရည်ကြာအောင်ပဲချစ်ခင်တဲ့သူနဲ့ကိုကိုရလို့လည်းမျက်ရည်ကြာအောင်ပဲ96ပန်းနှိမ့်စေရင်လည်းမျက်ရည်ကြာအောင်ပဲနောက်ဆွဲလန်းပြီးတော့မဆွဲတင်တာ၄ဆွဲပြီးတရေဖြစ်ရင်လည်းမျက်ရည်ကြာအောင်ပဲအဲ့ဒါကြောင်မလို့အစိုးရရဲ့အသိနဲ့ တတိယဝိသ္တိကိစ္စတွေဖြုတ်ဖို့အတွက်သူတော်ကောင်းတို့ထ ੱਖ ာထ ੱਖ ာမကြိုးစားတတ်အောင်လားထ ੱਖ ာထ ੱਖ ာကြိုးစားရမယ်ပုဏ္ဏပုဏ္ဏဖမ္မန်ထထပြိဇာနာထပိုင်းခြား၍တိကြကုန်လောထ ੱਖ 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 ာဟာဒီတရားတွေလို့နာပြီသားပဲကွာတရားနာဗုဒ္ဓတွေဗတ်အဲ့လိုຫມုပ်ဘူးထ ੱਖ ာထ ੱਖ ာထ ੱਖ ာနာထ ੱਖ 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 ာပွားများကိုယ်နဲ့ညာဖို့ညာမှာရမှာမရရည် တမတ်တဖို့ရတော့မပြီးသေးဘူးလေးမယ်လေးဖို့ရမှပြီးတာမလားအေးအဲ့ဒါကျောင်းမလို့လောကဓာန်ကြုံသမြအကြဉဏ်ໄຂပြီးတော့ကိုယ်လိုင်းကိုယ်လျှောက်ပါတည်းကိုယ်လိုင်းကပဲလမ်းမာလိုက်အေးနိဗ္ဗာန်ရောက်မဲ့လမ်းတည်းဒီတရားတော်ရပြောမယ်ဆိုညာတပရိညာတိရဏပရိညာဗဟာဏပရိညာအဲ့ဒီလမ်းပေါ့ဗျာယုတ်ဝါအတ္တပဲယုတ်ရှိသောအတ္တအတ္တ၌ယုတ်ယုတ်၌အတ္တ ယုတ်ဟာအတ္တပဲမိလျံနဲ့အစင်ဟာအတူတူပဲလို့ယူတာယုတ်ဟာအတ္တကောင်အတက်ကောင်လိပ်ကြောင်ပဲအတ္တဆိုတဲ့အဓိပ္ပာယ်ကိုပြောမှလို့နော်တို့တော့အတ္တကောင်အတက်ကောင်လိပ်ကြောင်ပဲလို့ယူတဲ့နေရာမှာဒီအတ္တဟာတိတိကျန်စတဲ့အတ္တကနှစ်မျိုးရှိတယ်ဘုရောမမသေးတဲ့ဟိုးကောင်းငယ်ကထာဝရဘုရားသခင်ပရမအတ္တလို့ယူ ปรมัตตปรมัตอัต္ตဘုရားသခင်ကြီးမဟာမြမာကြီးအဲ့ဒါကိုပรมัต္တအတ္တဘယ်တော့မှမသိဘူးအတ္တဆိုရည်เนาะတို့တော်အဲ့လိုဆိုရည်အဲ့ဒီပรมัต္တအတ္တကြီးရဆေလို့လိုက်တဲ့ဇီဝအတ္တလေးကြီးရှိတယ်။အခုတတ္တဝါတွေရတဏ္ဍာမဇီဝအတ္တလေးကြီးဝအတ္တလေးကြီး ဇီဝအတ္တဆိုတာဒီအတ္တកောင်အသက်ကောင်လို့အသက်ရှိအောင်သူကဇီဝဆိုတာအသက်ပေါ့ဘယ်တော့မှမတိအောင်သူကထိန်းထားတယ်ဇီဝအတ္တဇီဝအသက်သူကထိန်းထားတယ်ဒီခန္ဓာကိုယ်ကြီးပုတ်ဆွေးသွားတော့လဲပဲနောက်ခန္ဓာကိုယ်လည်းပြောင်းပြီးတော့ယူတယ်။ဒီခန္ဓာကိုယ်ပုတ်ဆွေးသွားတဲ့နောက်ခန္ဓာကိုယ်လည်းပြောင်းသွားတယ်အဲ့လိုယူတဲ့အယူကိုပြောတာနော်အဲ့ဒါဇီဝအတ္တပရမအတ္တနဲ့ဇီဝအတ္တအဲ့ဒီနှစ်ခုလုံးပေါင်းလိုက်လို့ရှင် อัตตทิฏฐิตกายะทิฏฐิอสเวรังกอัตตวาทุปาฑันเอราหูบาลุวะมาแลซอรอเปยอามาบาลุวะยามาแลเปยอามาครับอะยูมายิเบเ бя อะยูมายิโหมะเปยลุชิยเปยมะลุฟุเนาะตรอเอราหูเปยอะระมะอูซงเตียนาลออาพิงอะติเนเปยอุดิยะวิปัตตะนะอาถุตออาพิงอะบวานะเปย တတရကြတော့မှမဉဏ်ဖုန်ဉဏ်နဲ့ပေးရမယ်ပေါ့အခု ਪਰ မတ်အတ္တကြီးကဟိုကောင်းနေကနေလွတ်တယ်။ဇီဝအတ္တလေးတွေကိုဒီကိုဒီကိုဒီမှရှိတယ်လို့ယူထားတဲ့အယူဟာအမှန်လားအမှားလား။အမှားပါဗျာ။အမှားကိုအမှားလို့ကြာကြာနနာဆုံးဖြတ်ချက်ချလိုက်။ဒါအမှားပဲအမှန်မဟုတ်ဘူး။ ਪਰ မတ်အတ္တကြီးကနေဆက်လွတ်တာဇီဝအတ္တလေးတွေရှိတယ်။ကြယ်မြတ်စွာဘုရားဟောထားတာခန္ဓာကိုယ်မှာဘာနဲ့ပါပဲရှိ။ ယုံနဲ့နာမည်ရှိတာဒီအတ္တဗရယောက်အပေါထည့်ထားတာမလားသမုတိတစ္ဆာမှာလဲပဲအတ္တកောင်အတက်កောင်ဆိုတာသမုတိတစ္ဆာပြည့်ညံ့နေမှာလဲမရှိဘူးဒါဒီဆရာတော်ဖျားကြီးဆောင်းမှာပါတယ်သမုတိနေမှာလဲမရှိဘူးပရမတ်ထယုံနယ်နေမှာလဲပဲမရှိဘူးဘယ်နေမှာမရှိဘူးမရှိဘဲနဲ့ तू वा ဆွဲထည့်ထားတာမရှိဘဲနဲ့ဆွဲပြီးတော့အတ္တកောင်အတက်កောင်လိပ်ပြာកောင်တို့ယူတဲ့အတွက်ကြောင့်အမလို့ မြတ်စွာဘုရားတချို့မေးတယ်လို့မဖြေဘူးတို့တို့မေးထားတာအတ္တကောင်အသက်ကောင်နဲ့မေးထားတာဝေါဟာရကတော့ရိုးရိုးဝေါဟာရပဲအယူကအတ္တအစွဲနဲ့မေးထားလောကီယာမแยတဲ့လောကီယာမแยဘူးလောကီယာအဆုံရှိတယ်လောကီယာအဆုံမရှိဘူးတတဝါသိရင်ဖြစ်တယ်တတဝါသိရင်မဖြစ်ဘူးတချို့ဖြစ်တယ်တချို့မဖြစ်ဘူးမဖြစ်တယ်မဟုတ်ဖြစ်တဲ့အောင်ရအသက်နဲ့ကိုကအတူတူပဲအသက်နဲ့ကိုကမတူဘူး အဲ sea, so ite, so ့ဓ no the no ာတွေကိုမြတ်စွာဘုရားမေးမြတ်စွာဘုရားမဖြေဘူးဘာမှမဖြေဘူးတိုင်းထားဗပါ့လို့ဆိုတော့လောကီယာမြဲတယ်လောကီယာမမြဲဘူးရိုးရိုးလေးပြောရင်တော့လောကီယာမမြဲဘူးဒါလေးပြောလို့ရတာတတ္တလောကတင်္ခါရလောကဩကတာလောကလေတတ္တဝရီယာမြဲလားတို့တော်ကောင်မမြဲပါဘူးဗျာမြတ်စွာဘုရားဟောတဲ့ရိုးရိုးတတ္တဝအနေနဲ့ပြောရင်မမြဲဘူးဆိုတာအကုန်မသိတာပဲထင်ရှားတယ်တို့တော်ဝါဟာရတူပေမဲ့လို့ယူဆတာကဘာမှတူဘူးနော်တို့တော်ကောင်တို့ พระพุทธองค์พระพุทธเมอะอำัฏแตเมอะโซยิงพระพุทธเมอะพระพุทธเนะคัษสินเนเมเยหมัจจีกวยะยิบิรปะหะนะฮาตัปปะญิญญะมะสวาพระยาเหมาะปูอะระมหายานะพระพุทธองค์หนอริอัตตะก๋องอัตตะก๋องเลียก๋องอะเตก๋าย์ทาดาริปုံทันก็รอคัษสินเนเมปုံทันตูบิเมะหลุอะนิดตารัญเยะมะตูบูดาโวเปียวดาหนอตูรอก๋องดาจามะโลโลกะมะลูหลิงลูญะริมะย่าดาบอเปียอะบอยันก็รอช่วงช่วงเวเนดาเบ တကယ်တကယ်ကြတော့ကလိန်ကြစ်တွေကြ။မျိုးရနိုင်ငံသားကူးတဲ့ဟာတွေနိုင်ငံသားအလုတ်လုတ်တာတွေကလိန်ကြစ်တွေအများကြီးပဲ။အဲ့လား။နောက်ထုံးမှာအကုန်မြန်မာနိုင်ငံထဲမှာလည်းရှိတာပဲ။နိုင်ငံခြားမှာလည်းရှိတာပဲ။မျိုးမျိုးရှိတာပဲကလိန်ကြစ်တွေ။ပြောနေတဲ့အတိုက်ကောင်းတာပဲ။စိတ်ချ။အမခံပါတယ်။နောက်ပြီးလိန်သွားအောင်။အဲ့ဒါလည်းမရှိဘူးလားသေရောကောင်း။အဲ့ဒီလိုပဲပုံ standard ကတော့ဖျားပုံ standard ပဲ။တကယ်တကယ်ကြတော့ ထေရဝါဒဗုဒ္ဓဘာသာမဟုတ်ဘူးတို့များဆိုបើယမက်ကြီးဖွင့်ပြီးတော့ဒီတိုင်းကြီးမနေပါဘူးညာဇာဇနာနာကောင်အောင်ဘုံသင်ငန်းယုံထားတာအဲ့ဒါမသိတဲ့အခါကျမဟာယာနာမှမသိထေရဝါဒမှမသိဆိုလိုရင်းအနှစ်တွေပါဒီကအတ္တကိုပယ်ထားတာထေရဝါဒအတ္တကိုပယ်ထားတာအတ္တကောင်တက်ကောင်လိပ်ပြာကောင်လုံးဝမရှိဘူးအဲ့ဒါအမှားဟိုကအတ္တကောင်တက်ကောင်လိပ်ပြာကောင်ကိုဆုပ်ကင်ထားတာပုံသဏ္ဍာန်တူတော်လေအနှစ်တွေ꽌ရဲနော်သူတို့ကောင်လုံးအဲ့တော့ ယေဝအတ္တပဲယုံရှိသောအတ္တအတ္တနဲ့ယုံယုံနဲ့အတ္တဆိုတာဒီအတ္တကောင်တက်ကောင်လေးပြကောင်ကိုပြောနေတာခန္ဓာ၅ပါးကိုလည်းအတ္တလို့ယူတယ်ခန္ဓာတပါးချင်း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 ကိုလည်းအတ္တလို့ယူတယ်ခန္ဓာတပါးကိုပယ်ပြီးတော့ခန္ဓာ၄ပါးကိုအတ္တလို့လည်းယူတယ်ခန္ဓာ၅ပါးကအလွတ်အတ္တကောင်တတ်သက်ရှိတယ်ဆိုတာလည်းရှိသေးတယ်နိဝတိအတ္တအတ္တယူစားတယ်ကာရကရူဝိတကရူနိဝတိရူသာမိရူသယံဝတိရူအဋိဋ္ဌာယကရူ ဟာအများကြီးပဲလူရင်းပြောရင်တော့အတ္တကောင်အသက်ကောင်လိပြကောင်ဝิญဉင်ကောင်မရှိဘူးအတ္တကောင်အသက်ကောင်လိပြကောင်ဝิญဉင်ကောင်ရဲ့အ내အတိတ်ပြာဘာလဲဆိုတော့ဘယ်တော့မှမသေးဘူးဘယ်တော့မှမပြက်ဘူးခန္ဓာကိုယ်ကြီးတာပြည့်စည်သွားတဲ့ဒီအတ္တကောင်အသက်ကောင်လိပြကောင်တွေကထွက်ပြီးနောက်ခန္ဓာတွေဝင်နေနောက်ဘွားနောက်ဘွားကဘူးတူပါသွားတယ်ဒီဘွားကုသလို့လောက်တာဘူး तू လောက်တယ်နောက်ဘွားကျ तू ပဲခံသားတယ်ဝေဒကအတ္တ นิวัเตอัตตะဒါတစ်ခုချင်းတစ်ခုချင်းရှင်းနေရရှိသေးအခုကခြုံပြောတာဟာလားအဲ့ဒီအတ္တကောင်းအသက်ကောင်းလိမ့်ကြောင်ယူတဲ့อายุวาระဟာအမှန်လားအမှားလားအမှားအမှားဆိုတော့တို့ကဘယ်လိုယူวะယောက်ဝါအတ္တမဟုတ်ဘူးတို့လိုယူရမှာเนาะယောက်ဝါအတ္တမဟုတ်ဘူးယောက်ရှိသောအတ္တမဟုတ်ဘူးအတ္တနဲ့ယောက်မတည်ဘူးယောက်နဲ့အတ္တမတည်ဘူးအတ္တရှိမှမရှိပဲယောက်ဝါယောက်ပဲရှိတာပဲ ယုတ်တို့ဝေဒနာတို့တင်ညာတို့သင်္ခါရတို့ဝိညာဉ်တို့ရဲ့တဘောတဘာဝကိုအတ္တလို့ယူထားတယ်။တို့တို့အဲ့ဒါယုတ်တင်န်လေးသိမှာမသိတာ။ယုတ်တင်န်လေးရဲ့ကိစ္စဆောင်ရွက်တတ်တဲ့ကိစ္စရုပ်အဖောက်ပြန်တဲ့တဘောဝေဒနာခံစားတတ်တဲ့တဘောတင်ညာမှတ်သားတတ်တဲ့တဘောသင်္ခါရပြုပြင်တဲ့တဘောဝိညာဉ်ကသိတဲ့တဘောအဲ့ဒီကိစ္စကိုတို့တို့မသိဘူး။တို့တို့တပည့်မြို့တဉာဏ်မှမရှိပဲဘယ်သိမလဲ။အဲ့ဒါအကုန်လုံးတိုင်ကြုံပြီးတော့ သွွာတယ်အတပဲရတာလဲအတပဲထိုင်တာလဲအတပဲဣဒ္ဓါလဲအတ္တမြင်တာအတ္တကမြင်နေကြတာအတ္တကစားတာအတ္တကအကုံလုံးအတ္တကလှုပ်တယ်အကုံလုံးလှုပ်တာအတ္တကလှုပ်တယ်ကာရကအတ္တကောင်းတာဆိုတာခံစားတာအတ္တခံစားတဲ့အယူမှားတွေပြောနေနော်သူတို့ကောင်းလို့အယူမှားတွေကြားလိုက်လို့ရှင်အယူမှန်ကိုလဲလှမ်းပြီးတော့ညံတဲ့ကြိလိုက်ပါသွာလာလာနေရတယ်အကုံလုံးအတ္တကလှုပ်တယ်အတ္တကလှုပ်တယ်အတ္တကလှုပ်တယ်အတ္တကလှုပ်တာဟုတ်ရလား ဘသူတွေလို့ရုပ်တည်နဲ့နေလို့သူ့လို့သူ့လို့နေတာမလားရုပ်ကလည်းရုပ်အလို့လုတ်နေတာပဲနာငလည်းနာန်အလို့လုတ်နေတာပဲစိတ်တစားဝါရောကြောင့်တွွာတာညတ်တာထိုင်တာဒုံးလုံးလှဲတာစားတာတောက်တာစိတ်ကြောင့်ဖြစ်တဲ့ဝါရောကြောင့်တွွာလာလှုပ်ရှားနေတာမလားရုပ်တည်နဲ့အလို့လုတ်နေတဲ့ခြုံပြောရင်ဟုတ်လားခန္ဓာတာကဘသူကခံစားပါလိမ့်ဝေဒနာကခံစားတာ အဲ့တော့တို့ရောအတ္တခံစားတယ်လို့တင်မှတ်သားတယ်ခေါင်းသာဆိုတာဘလူပဲဘေဝါပဲမှတ်သားတာတင်ညာမှတ်သားတာမလားတင်ညာမှတ်သားတော့အတ္တမှတ်သားတယ်အတ္တကောင်လေးကအကုန်လုံးလုတာပဲတာမီအတ္တခန္ဓာကိုယ်မှာတို့ကအစိုးရတယ်တို့ကအကုန်လုံးလုတာတယံဝတိလည်းဒီတိုင်းပဲအဓိဋ္ဌရာကလည်းဒီတိုင်းပဲခတ်ဆင်တဲ့လေးတွေပဲခန္ဓာကိုယ်မှာတို့တို့အစိုးရတယ်တို့ရောကလုနေတာအကုန်လုံးတို့ရောကရှောက်လုနေမြုပ်နေတယ်အကုန်လုံးပြည့်ပေထားတယ် အလုံးလုံးတာမှဒီအတ္တလေးရလို့ဒီရုပ်တန်နဲ့ပြက်သွားတယ်လေဒါဒီအတ္တလေးကမတည်ဘူးနောက်ပြောင်းသွားတယ်ဝิญဉ်လည်းအတ္တလိုပြည်တာရှိတယ်ဝิญဉ်ဝิญဉ်နဲ့ခန္ဓာအောင်အတ္တကောင်လေးတက်တက်ရှိတယ်ဆိုလားရူတည်တယ်နိဗ္ဗာန်တိအတ္တအတ္တတွေကအကုန်လုံးကဗာတယ်လေမားတယ်ပဲရုပ်ကအတ္တမဟုတ်ဘူးရုပ်ရှိတော့အတ္တမဟုတ်ဘူးအတ္တနဲ့ရုပ်မတည်ဘူးရုပ်နဲ့အတ္တမတည်ဘူးရုပ်ဟာယုတ်တရားပဲရုပ်ကိုဆက်ပြီးတော့ မြတ်စွာဘုရားဟောတဲ့အတိုင်းยုတ်ကိုဆက်ပြောကြည့်ပါยုတ်ဟာငါဥစ္စာမဟုတ်ဘူးยုတ်ဟာငါမဟုတ်ဘူးยုတ်ဟာငါရဲ့အတ္တမဟုတ်ဘူးတဏှာဥပေရာမဏဥပေရဒိဋ္ဌိဥပေရလေငါဥစ္စာမဟုတ်ဘူးဆိုတာဘာလို့ဥပေရလဲတဏှာဥပေရမပိုင်ဘူးยုတ်ကိုပိုင်ရလားတော်တော်မပိုင်ပါဘူး။ยုတ်ဟာငါမဟုတ်ဘူးတဲ့ထောင်လွှားစရာမလိုဘူးတဲ့ဘာဖြစ်လို့လဲပျက်စီးမဲ့အရာပဲထောင်လွှားလို့ရပါမလား အဲယုတ်ဝါငါမဟုတ်ဘူးယုတ်ဝါငါရဲ့အတ္တမဟုတ်ဘူးအတ္တကောင်တက်ကောင်လိပ်ပြာကောင်ဟုတ်ရလားမဟုတ်ပါဘူးမဟုတ်ဘူးယုတ်ဝါဖောက်ပြန်တဲ့သဘောတရားမလားဒါကြောင့်မလို့ယုတ်ဝါငါဥစ္စာမဟုတ်ဘူးယုတ်ဝါငါမဟုတ်ဘူးယုတ်ဝါငါရဲ့အတ္တမဟုတ်ဘူးတဏ္ဍာမာနဒိဋ္ဌိကိုဖယ်တာနော်သတို့တော်ကောင်တို့ပြောဆိုသမုတ်နေလဲငါကိုပြောတာမဟုတ်ဘူးဒီအတ္တကောင်အသက်ကောင်လိပ်ပြာကောင်စွဲမြဲထားတဲ့ငါကိုပြောရတာနော်သတို့တော်ကောင်တို့အဲ့ဒီလို တရားနာတော်အဖင်အသည့်နဲ့ပယ်လိုက်တဲ့အခါကျတော့ဩခန္ဓာကိုယ်မှာယုံနာမရှိရ။မြတ်စွာဘုရားရဲ့တရားတော်မှာတော့သူတို့ကောင်တွေမရှိကြသူတို့ကောင်တရားတွေမနာကြတဲ့အခါကျတော့ဩသူတို့အလွဲအလွဲအမှားမှားနဲ့ယူထားတာတွေကအများကြီးပဲဟေ။ရုပ်ကိုလည်းပဲငါလိုယူတယ်ရုပ်ကိုလည်းပဲအာတ္တလိုယူတယ်ဝေဒနာကိုလည်းအာတ္တလိုယူတယ်တင်ညာကိုလည်းအာတ္တလိုယူတယ်သင်္ခါရကိုလည်းအာတ္တလိုယူတယ်ဝိညာဉ်ကိုလည်းအာတ္တလိုယူတယ်။အာညောဝေဒနာတင်ညာသင်္ခါရကိုထားပြီးတော့ကြံတဲ့နာခံတာလေးပါကိုလည်းအာတ္တလိုယူတယ်။ ဝေဒနာရှိသောအတ္တအတ္တ၌ဝေဒနာဝေဒနာ၌အတ္တတင်ညာရှိသောအတ္တအတ္တ၌တင်ညာတင်ညာ၌အတ္တတေခါရအတ္တတေခါရရှိသောအတ္တအတ္တ၌တေခါရတေခါရ၌အတ္တဝိညာဉ်အတ္တဝိညာဉ်ရှိသောအတ္တအတ္တ၌ဝိညာဉ်ဝိညာဉ်၌အတ္တတဘာဝယူလိုက်လေးဘာဝယူလိုက်တဘာဝယူလိုက်လေးဘာဝယူလိုက်အမဒါမရှုတ်ဘူးလားသတော်အောင်အဲရှုပ်ကအရှုတ်တော်ဘုရတို့မယှဉ်နိုင်ဘူးရှုပ်ရှိရခတ်နေလိုက် မိဆာဒိဋ္ဌိတွေကတိောက်နဲ့တိောက်တူတာမဟုတ်ဘူးနော်မတူဘူးအယူမှားတဲ့တူခြင်းကိုတိောက်နဲ့တိောက်မတူဘူးလောကီအများငယ်တယ်ကြံတဲ့အယူဝါဒတွေအရအခါပဲချင်းကြီးပဲတို့ပြောတာအဲမိဆာဒိဋ္ဌိရှင်အတူတူပဲဟာလည်းလောကီအများမငယ်ဘူးလောကီဆိုတာဘာလို့ပြောတာပါလဲအတ္တកောင်အသက်ကောင်လိပ်ပြာကောင်ပြောတာနော်တတဝသိင်ဖြစ်တယ်တတဝသိင်မဖြစ်ဘူးတတဝဆိုတာအခုလူနှမြမြန်တတဝကိုပြောတာမဟုတ်ဘူးနော်အတ္တကောင်အသက်ကောင်လိပ်ပြာကောင်ပြောတာဆိုတော့ဟုတ်လား အတ္တဒိဋ္ဌိသက်ကအဓိဋ္ဌိကိုတရင်င့ပယ်ပြီးတော့တတ္တရဒိဋ္ဌိကိုသွားလတ္တရဒိဋ္ဌိဆိုတာဆံမအယူခိုင်းနေမြဲတယ်ဒီဘဝအသေးပြီနောက်ဘဝကြသူပဲထဖြစ်တာပဲအတ္တកောင်အတက်កောင်လိကြကောင်ဟာဘယ်တော့မှမသေးဘူးဒီဘဝမှာသူကုစုလို့တယ်နောက်ဘဝသူပဲခံစားရတာပဲတယောက်เทလို့อยู่တယ်တယောက်เทလို့တတ်ထဲอยู่လို့ရှိရင်တတ္တရဒိဋ္ဌိ ဘလူလဲဆိုတော့ယုတ်တဲ့ဏနေတထက်တန်းမို့ဘူး तू อ่ะပါလေအတ္တဒိဋ္ဌိသက္ကာယဒိဋ္ဌိယူထားတဲ့အတ္တကောင်လေးဟာမပြည့်ဘူးနိဗ္ဗာတိအတ္တလို့ပေါ့အခုလောက်တာလဲ तू ပဲနောက်သွားခံစားတာလဲ तू ပဲဆိုတော့တထက်တဲ့ဖြစ်မနေဘူးလားတစ်ယောက်တည်းလို့ຢູ່ပါမရောဘူးလားတစ်ဆက်တည်းလို့ຢູ່ပါမရောဘူးလားအဲ့ဒါသတ္တရဒိဋ္ဌိဆက်မအားအယူလို့ခေါ်တယ်ကျေးဇူးလို့ရှင်ခြံမြေစီရတော်ပြည့်အေးဆာဦးမှလည်းပါပါတယ် ဒီဘလဲသူပဲနောင်ဘလဲသူပဲမနေ့ကောင်လဲငါပဲဒီနေ့လဲငါပဲတထပ်သေးຢູ່ထားတယ်အဲ့လိုတထပ်သေးຢູ່တာတစ်ဆက်သေးຢູ່ထားလို့ရှိရင်ဆက်မအယူတတတဒိဋ္ဌိလို့ခေါ်တာဘယ်ยะဆင်းသက်လာလဲလဲဆိုတော့ခုနကတက္ကာရဒိဋ္ဌိအတ္တဒိဋ္ဌိကဆင်းသက်လာတာအာမနေ့ကောင်တစ်ယောက်တတပဲဒီနေ့တစ်ယောက်တတပဲဘာမှမဆိုင်ဘူးအကြောင်းကျိုးမဆက်ဆက်ဘူးလို့တတစီຢູ່လိုက်ရင်ဥစေတာဒိဋ္ဌိတယောက်သေးຢູ່လိုက်ရင် တတ္တရဒိဋ e. um ္ဌ oh, e ိတခ e ြားစီလို့ယူလိုက်ရင်အဲတိဗုဒ္ဓဘာသာဘယ်လိုယူမလဲကြောင်းကျိုးဆက်ဆတ်နေတယ်နသတော့နသအင်ရောနသတော့ तू မဟုတ်ဘူးတဲ့နသအင်ရောတခြားလူလည်းမဟုတ်ဘူးတဲ့အဲ့ဒါဗုဒ္ဓဘာသာဗုဒ္ဓဘာသာထေရဝါဒရဲ့ဂံမီရ तू လည်းမဟုတ်ဘူး တခြားတူလည်းမဟုတ်ဘူးသူဆိုလို့ရှိရင်လို့တာလဲတူပဲခံရတော့လဲတူပဲတယောက်တည်းဖြစ်မနေဘူးလားအဲ့ဒါသတ္တရဒိဋ္ဌိပဲဘယ်ကဆင်းသက်လာတာလဲဆိုတော့အတ္တဒိဋ္ဌိတက္ကရာဒိဋ္ဌိဘယ်ကဆင်းသက်လာပါလိမ့်အဲ့တယောက်တည်းမဟုတ်ဘူးအဲ့ဒါဧကတ္တနည်းနဲ့ပြောမယ်ဆိုရင်ယုံဉာဏ်နေအစင်ဆက်ဖြစ်ပြက်ပြီးတော့ဒဇတ်တဲ့ဖြစ်နေတယ်ယုံဉာဏ်နေဒဇတ်တဲ့ဖြစ်နေတယ်သူတော်ကောင်း ပြက်လက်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 ဘယ်လိုဖြစ်ပြက်နေတာမလားဒါဇတ်แท้တော့ဒါဇတ်แท้ပဲတထပ်แท้ဟုတ်ရဲ့လားမဟုတ်ပါဘူးဗျာဒဇင်နဲ့တန်တတိတန်တတိပစ္စုတ်ပံအခိုက်လို့ခေါ်တယ်တန်တတိပဲဒီယုတ်ဏနဲ့ဟိုယုတ်ဏနဲ့ဒါဇတ်แท้သွားတာတထပ်แท้တော့မဟုတ်ဘူးဒါဇတ်แท้သွားတာဥပမာမလေတုံးကယောဂီတရားနာတယ်ဒီနေ့လဲတရားနာတယ် မနေ ok ja ath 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 e ့ကရောယုံຫນန်လေမနေ့ကရောချုပ်သွားပြီဒီနေ့ပါရရဲ့လားမပါပါဘူးခင်ဗျာမပါវិញနဲ့လို့မနေ့ကယုံຫນန်နေတဲ့အကြောင်းအကျိုးကင်းရလားမကင်းပါဘူးတတ်ထဲသေးတော့မဟုတ်ဘူးဇက်သေးပဲဥမာအိမ်မှာနေတဲ့ပုံကိုဒီဗီဒီယိုကြည့်နေတယ်ဗီဒီယိုကြည့်နေတဲ့ပုံမှာမနေ့ကလည်းတရားမနာဘူးဒီနေ့လည်းတရားမနာဘူးတရားစဘောပေါက်ပါ့မလားမပါပါဘူးသူတို့လည်းယုံຫນန်မဲတရားနာတဲ့သူလည်းပဲမပါပါဘူးယုံຫນန်မဲယုံຫນန်ချင်းတူရဲလား ဒီယုံຫນန်ကသရောဘောင်းတရားတွေကိုနားတင်နေယုံຫນန်ဒါဇတ်ထဲသွားတာဖြစ်ပြဖြစ်ပြဖြစ်ပြအနေနဲ့ဒါဇတ်ထဲထတာလीမနေ့ကလည်းတရားနာတဲ့တရားထိုင်နေဒီနေ့လည်းတရားနာတဲ့တရားထိုင်နေဒီတန်တတိဖြစ်ပြအစဉ်ကြီးဟာဆက်မနေဘူးလားသရောဖြစ်လိုက်ပြလိုက်ဖြစ်လိုက်ဒီယုံຫນန်ကိုပြောနေနော်ဒီယုံຫນန်ကပြတ်တယ်ဒီယုံຫນန်မှာဓမ္မပြန်ဖြစ်တယ်ဒီယုံຫນန်ဓမ္မပြတ်တယ်ဓမ္မပြန်ဖြစ်တယ်ဒါဇတ်ထဲသွားနေတာဖြစ်ပြဒါဇတ်ထဲသွားနေတာဒါပြောတာဟာလား ဒါပဲနဲ့တတ်ထဲသေးတော့ဟုတ်ရဲ့လားမဟုတ်ပါဘူးမနေ့ကတော့ရုံနာမနေ့ကရုံနာပဲပြီးသွားပြီဒီနေ့ရုံနာဒီနေ့ရုံနာပဲဆက်လဲမြင်ရမယ်ဖြတ်လဲမြင်ရမယ်အဲ့လိုနှစ်ခုပေါင်းစပ်ပြီးမြင်တော့မှမစ်စီမပြฏิပ္ပဒါအဲ့တော့မနေ့ကရုံနာမနေ့ကချုပ်သွားပြီဒီနေ့ရုံနာဒီနေ့ပြန်အစ်စ်ဖြစ်လာတယ်ဩမနေ့ကရုံနာပြက်သွားတယ်အပြက်ကိုမြင်တော့မှတတတဒိဋ္ဌိဆင်းတယ် သောတော်လည်းပဲចောင်းជູ້ဆက်ဆက်ပြီးတော့ဖြစ်ဖြစ်မလာဘူးလားဖြစ်ပါပါလုံးလုံးပြက်သွားတာမဟုတ်ဘူးဒီလိုယုံနာမျိုးအလားတူယုံနာထပ်ဖြစ်မလာဘူးလားဖြစ်ပါပါအဖြစ်ကိုမြင်တော့ဘုษေဒါဒိဋ္ဌိရှင်တယ်။ဩကြောင့်ជູ້ဆက်ဆက်ဖြစ်ပြက်နေတာပဲဘသူတွေလဲဆိုတော့ယုတ်ဒီနန်တွေပဲဆိုတော့အတ္တဒိဋ္ဌိတက္ကာဒိဋ္ဌိရှင်တယ်။ရှင်ထာတာတော့အများကြီးပေါ်တာလွယ်တာလေးပြောတာဟာလားအဲ့တော့တက္ကာဒိဋ္ဌိအတ္တဒိဋ္ဌိလည်းရှင်ရညာတပရိညာအပြင်အသိနဲ့ဖြုတ်တာနော်တို့တော်အောင် อ๋อตรัฐแท้တော့မဟုတ်ဘူးဟဲ့ဒဇတ်แท้အကြောင်းကြိုးတွေဆက်ဆန့်နေတယ်ပြက်ပြက်ပြီးတယ်ပြက်သွားပြီးတော့ပြန်ဖြစ်တာဖြစ်လိုက်ပြန်လိုက်ဖြစ်လိုက်ပြန်လိုက်အော်မနေ့ကယုံနယ်နေမနေ့ကပြက်သွားတာပဲပြက်သွားခုကအ तीत ဖြစ်တာမနေ့ကယုံနယ်ตรัฐแท้ဖြစ်တာမဟုတ်ဘူးอ๋อယုံနယ်อ तीत ဖြစ်တာပဲမနေ့ကယုံနယ်နေပြက်သွားပြီးအပြက်ကိုမြင်မှတသတ္တရလေးထိဆင်းတယ်သို့တော်လဲပဲယုံနယ်อ तीत อ तीत ဒဇတ်แท้တစ်ခါပြန်ဖြစ်တယ် အဖြစ်ကိုမြင်တော့အုပ်စေတားဒိဋ္ဌိဆင်တယ်အတ္တកောင်းအတ္တကောင်းလေးပြားကောင်းမဟုတ်ဘူးဟဲ့ယုံလံနေပဲလို့သိတော့အတ္တဒိဋ္ဌိဆင်တယ်သတ္တကာဒိဋ္ဌိဆင်တယ်ဗာနီးနေဆင်တာလဲဆိုတော့ညာတပရိညာနဲ့ဆင်တာဗာနေဆင်တာဗာလိညာတပရိညာနဲ့ဆင်တာတဲ့ညာတပရိညာလဲပဲတန်ငယ်ချင်းတယောက်ပဲတဲ့တန်ငယ်ချင်းညင်ညွတ်မလက်ငါးကြော လောဂိုလ်ပိုင်မင်းနဲ့နိုင်ไကင်မဒါကခုတ်လို့ရတယ်မလားအဲဒီလိုပဲသူတော်ကောင်းတို့ညာတပริญญาဟောတိတနာပริญญาဘာဟာနာပริญญาရောအင်းဒီငါးပါးနဲ့ပြောမယ်သရဝိရိယတတိတမာတိပညာဟောသိက္ခာသုံးပါးနဲ့ပြောရင်သီလတမာတိပညာဒါတွေညញွတ်ပေါင်းစပ်လိုက်လို့ရှိရင်ဉာဏ်နှူးညံမြရတော့ဋကဒိဋ္ထိအတ္တဒိဋ္ထိကိုအနုတ္တယပါပယ်နိုင်တဲ့မဉဏ်ဖုံဉဏ်နောက်ပိုင်းကြရလာမှာဟလားအဲဒါကြောင့်မလို့သူတော်ကောင်းတို့ညာတပริญญาဖြစ်တဲ့ အသိနဲ့တက္ကရာတည်းဒီအာတဒိဋ္တိကိုဖြုံနိုင်အောင်ကြိုးစားပြီးတော့ဆက်လက်ပြီးတော့တိရဏပริญ냐မဟာနာပริญညာနဲ့ဖြန့်နိုင်အောင်ကြိုးစားကြတဲ့ဒီခံပြီးတော့ကြိုးစားကြတဲ့သူတော်ကောင်းများကိုယ်စီကိုယ်စီပြည့်မြောက်အောင်မြင်ကြပါစေကုန်သတည်း